ငါရာသုံးသက်လေးခုနှစ်ကောဇာတက္ကရေ1304ညမန္တလေးမြို့အနောက်ပြင်သာသနာပိုင်ကွက်တိသာသနာပိုင်ဓမ္မယုံ၌ဓမ္မဒါနအမတဒါနဖြင့်စည်ရင်ကျင့်ပါရာဓမ္မဒါနပလင်မြတ်၌ဟောကြားအပ်သော ခௌတကနိကဇာတကနိဗ္ဗပါဠိတော်ဇဏတန္ဓဇတ်တော်၌လာရှိသည့်နௌဒတရား7ပါးလို့တိကြဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသည့်ကိုထေမัจจุမိသားစုနှင့်သာသနာပိုင်ဓမ္မယုံဂောဘကလူကြီးမင်းများ ရက်ွက်သူရက်ွက်သားများလေးဖြာတရားအညီအမြထားပြီးတော့မိမိတို့ကာညာဝရိယတို့ဖြင့်ရှားပွဲစုဆောင်လာရှိသည့်ပစ္စည်းဥစ္စာတို့အနက်မှထုံနှုတ်ရွှန်းအားရှိသလောက်လျှက်စင်မိများဗုဒ္ဓကိုယ်စားရုပ်ပွားတော်အားကိန်းဝတ်သည့်ဓမ္မယုံ၌ညှိထွန်းပူဇော်ရာ၌လိုအပ်သောပစ္စည်းများကို လူတန်းပူဇော်ကြလျက်ကနေ့အလုံးပဲပေါင်းစုပြီးတော့9000ကျော်6000နိဗ္ဗာန်လူပဲဝတ္ထုပစ္စည်းများကိုရေစက်သွန်းချအမြအတန်ပေးဝေချမှာဖြစ်ပါတယ်ဝါတွင်တစ်ခုရဲ့ဝါဘယနေ့ဤဓမ္မဒါနအမတဒါနဘွဲမှာပရိသတ်ရေ50ပါးတယ်လေ ပါစေပါတယ်လေနောင်တရား7ပါးပါစေပါတယ်လေ၎င်းနောင်တရား7ပါးကိုကြွရောက်လာရှာသည့်ဓမ္မမာမကပရိသံပေါင်းများစွာတို့အားဓမ္မဒါနမပြုသည်မီပရိသံပေါင်းများစွာကလည်းပဲဓမ္မသဝနာကုသိုလ်ကိုမယူချသည်မီ အာဇရိယလာတော်ဗရဒသရှိကပုသိအတိုင်းယရဏမြသုံးပါးတို့ကိုပထမယောသေးစွာရှိခိုးချရအောင်အလုံးပဲလောက်ချီမိုးရှိခိုးကအာယုံယူ၍ထားကြပါအလုံးပဲလောက်ချီပြီးတော့ထားလိုက်ကြပါတရားဟောတဲ့ပုဂ္ဂိုလ်ကဤဓမ္မသနာပလင်ပေါ်မှနေ၍ ထိုယရဏမြသုံးပါးတို့ဟာရှေခိုးရွတ်သောပူဇော်သည့်ယရဏတရားဝန္ဒနာဂါထာဖြင့်ရွတ်သောပူဇော်သွားသည့်အခါမှာတရားနာပရိသမျိုးသားမျိုးသမီးပေါင်းများစွာကလည်းပဲတို့ကိုယ်တိုင်အာယုံယူနှောက်တရွတ်သောရှေခိုးနေတယ်လို့အာယုံယူလျက်ကြီးညိုသာသာပွားများပြီးတော့ထားကြပါ ဗုဒ္ဓလောကေသမုပ္ပန္နောဟိတယံသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပန္နောဒုက္ခယံသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုညေခေတံအနုတ္တရံ ဣတိနာသစ္စာဝေသနာဒုက္ခိတာဟွန်တုတတဝောလောကေလောကသုံးခွင်ပုံအပြင်၌ဗုဒ္ဓသစ္စာလေးပါးများတရားကိုပြသခြင်းတည်းသိမြင်ပေဒဗျာရှင်ကိုယ်တော်မြတ်ကြီးသည်သဗ္ဗပါဏိနံ ခန္ဓာဝန္ဓံယေညွန့်လန်း၌ဘိမံညာကုံအလုံးစုံကုံသောတတဝါတို့ဤဟိတယလောကီလောကုမယုတ်တောဘွာကျူးများချပါစေခြင်းမှာသမုပ္ပန္နောဥရိတောင်စွန်းနေဆက်ဝဉ္ကြီးကဲ့သော ဖြစ်တော်မသွေပေါ်ပေါတော်မူခဲ့ပါ၏လောကီကာမရူပအရူပဟုဘဝသုံးဓာတ်ပုံသုံးရ၌ဓမ္မော
ملیدم پولیدم نیبان دمکھم پریا سے بادا دیارو میادی دابا بانی نم کھانڈا واندھم یہ نیو لانائی بیمان یا گون علوم زون گون نو تا دوا دوئی دوکھایا گو سی نبیا چھاندا بازی چھے اچونگا دمو بانو اوری داؤ سون نیسا وانی کھے دو پیٹو مدوے بو باو دامو گے بابی لگی لوگا دوں گویں بوں اپیان نائی انو داران ادو مشی میاں لے میاں دو مبابی تھا دو بوں یا کھیٹاں گاؤں مو میو زیدو ای سائی بیو جے چھایا لے دامی گاؤں دا پولا پی دو مبابی تھا دو دانگو مکتان بلتان شیطان چھنپو اریا دانگارو میاں پاؤنگی دابا بانی نم کھانڈا واندھان یہ نیو لانائی بیمان یا گون الہوں زون گون نو تا دوا دوئی ہیدایا لوگی لوگو میو دو بواجو میاں چھا بازے چھنپا دوکھایا گو سی نبیا چھاندا بازے جن اچونگا دمو بانو اوری داؤ سون نیسا وانی کھے دو پیٹو مدوے بو باو دامو گے بابی ایدے نا دے سا ویسے نا ایدو مانلا بنا ما دے سا زگا گو پیو سو یا لے دو جاؤں دارا و دیا چھکھیں سیکاں وینیا گوں گا دین دورا سے بریتا باؤں میا زوادو دی لوگ ہیڈا سا گو سی نا چھالو ایسا بھی چھان آشویں بیا بی بی زونیا گون دی لی ہونڈو بی جا بازے گون دری نیرو کازا ورزیں پاو کھوے جاو ڈاؤن لیتا کہہ دو بیا سے بیاو شن سی اجن گنیا گون دی لی ہونڈو بی جا بازے گون دری نی بیا زانے شینن جاو سینن پاو دو کھان چھاؤ مجویں بھی پیاؤ گنیا گون دی لی ہونڈو بھی جا بازے گون داری نی تو گازا والا نوان دین لے جان نی تو نوان میں یو یوین سو ین جن گنیا گون دی لی ہونڈو بھی جا بازے گون داری ہونڈو یا کو یو سوا دی یرنا دیا ونڈنا کاتھا پناما دیسا زگا جاؤں کاؤں سوامدوے کو زیگوں شدہ مونائی چھا بازے گوں دادی دادنا بھائی دمائیوں کو بگا لوجی میں میانے یاکوے دو یاکوے دامیا پاؤنسو بیرو پیوچارے لیا سے میٹھوں پوزا چھے لو آدھا الینڈا بی آدھی بیسی میاں کو لو ڈان چھے دیجا دمائی دانا گودو شے میاں پیچا دی کوٹھے ماجیو میتا سونے ویو لاجا دی دھما ماما کا بریتا میاں باؤنسو بیرو پیوچھا رہے آمدہ دانا دھما دانا ایکاں ہوں ماں پونی میاں انے پھین بریتا یہ بات دیانے دھما دانا بیو ماں دے لے ناؤں گا دیان سیبا ہو زادگا بالی دھو ماں زنا تاندھا زد دو سورا شیبا دے با زد دے زنا تاندھا زد ایری زنا تاندھا زد دو جی دکوین لوگو بھونجی رو حبو رو اچھین یاما محبو
ลุงเอลีเมียงไอ้เวชาดีเรียนยิงเงี้ยยิ่งมากเงี้ยดูมาไอ้เวลีเมียอาเซนดาวรามาดาบีโร่บ่าวจะพูดดามาลูอาเชกเลเรศเซนยิมบัวเลเรศเซนยิมต้องตาบีมามาดามามาอ๋อไล่นาจีนต้องบัวลีเมียงกูอาดูเก้าบีโร่ดันดอจีเด็กคนลงงูมีเรศเกลงนี่บ้ามียงชีดเลเรศลูจีไล่โด ปริตายมะกะเทวะเดมะลิงกาลิสรกะเยตวะไอ้มะกะเทวะมาลาเดลิงกาไบกุบงยิโรฉะเปไลเมไลโซไลสัมมาอีลุโลกะลุปะวะไนเตจารูปังไม่ตังกาถา ยันลาอัตไดเงกากะละเยมะติญปัญญาองค์สามสุตุโกฉิเผตุตะตัสสะตุมะยะไนเปมะดงภิเปสีสิละเย Zosi Malu Mwe Miu Miba Mabiu Yane Soma Mana Bienya Shitan Nikam Mama Amya Majin Isa Zenga Jiyan Zara โอ้ร้องขาดเลยยังปูชานองดายัดดัสวัดดีเอ้นองดาเดียบันนบาเดเลเสบาเดนองดานองดาสุดะสักลงกูย่อมจีลาจัดเดบุญจิโรดกาดกามะปริตตาอาลุนาเดมายิมบาบีตาบะ นองดานองดาโซดานองขามะเวยัตตะเตนองดานองดาโซดาปริตัยเปขามะยัตตะเตนองดานองดานองขามะยาจาโลชิยิงบวรตะคุมาปูลองจินเนอะสงตะเมเตนองดาโซดาเปขามะยะโลนองขามะยะ นองดายะเดอเฉิงหาบวรตะคู่มาบาเนอะสงตะตะแลเอดีแท้มากูเวนองดายะเดปกโกริปาทานตะลောက်ปาชะเลยเนาะถ้าจองอีลูโลกะลูบวรไหนตะจารูปังไม่ตังกาถาจันละอะไดเงกากะละยิมะเตปัญญา องค์สามสุตุโกฉิเผตุเตตัสสะตุมะยะไนเปมะดงปิปิสิสิละยะโซสิมะลุมวยมิวมิบามะปิยะเนสงมะมะนาปัญญาสิทังนิคัมมะมะอะมะมะจิ อีเสสิงกาจี้ยะสระโอโลกะละยะปูสานองดะยัตตะสวะดีเตนองดะนองดะโสราปะริตัยนองขามะยัตตะปาตะเตนองดะนองดะฤยะละเตอะฉิงติปะวะตะกุมาปูลองจินเตอะสงตัพพิเอริปูลองหมู่ฤ นองคามยะผู้บงญิโรปริตัยอิมตันอเยจีบาเนาะทีนี้นองดะเสบ้าหาบาดิแลลุโซร่อเงกากะละยะมะเตปัญญาเตนัมปาติกะเงเซนดงวะอติปัญญาอัตตปัญญาฤติยะแมอายุเวเป่หมอล่ะ มิบานะปากะทาตมิฤปัญญาตัพโพโซปิรโกเปมังไสเปมังโกนวังไสนวังปั้นปิรส
ဒီဘွားကြီးဘွားကြီးကတပတ်သာသမိပညာကြီးကတပတ်ပင်မကြီးစွာရှားပွေသူဆောင်ပြီးသာသမိတွေပညာအမွေပေးမဟဲ့ဆိုပြီးတော့ကြောင်းနေထဆရာကောင်းတမန်ကောင်းနေရှားပွေအနန္ကိုကမကျိုးစားအဆော့အကစားအပြုတ်အပန်းနဲ့အချိန်လေးကုန်လို့အွယ်လေးထောက်လာပြီဆိုတဲ့အခါကျတော့ဘာသာထွက်လာသလဲ မိဘကတော့ကြောင်းထားတာပဲငါကိုကမကြိုးစားလို့ဆိုတဲ့နောင်တတွေဒီထက်ပါကြမှာပါဟုတ်လားကိုထေးဒါတွေကိုတွေးတွေနော်မိဘတွေကတော့ပညာတတ်အောင်ဆိုပြီးတော့သာသမီတွေအဆင့်မြင့်ဆုံးဖြစ်တဲ့ကျောင်းတွေမှာထားပညာကြိုးစားစေခဲ့တယ်တဲ့ ကိုကတော့အတိတတိတွေမရှိအပြောပအဆော့ကစားတွေအဟုတ်ထင်အမှတ်ထင်ပြီးတော့ဒါနဲ့ပဲအချိန်ကုန်လာခဲ့တာအယွယ်လွန်ထောက်လာတော့မှအော်မိဘကတော့ကြောင်းထားတာငါမကြိုးစားလို့ပဲလို့ဆိုတဲ့နောင်တပူပန်မှုတွေအယွယ်လွန်နောင်ခါမှပေါ်လာတတ်တယ်နောက်တစ်ခု ဦးဇင်ဟိုကတုန်းကကြောင်းအတူနေခဲ့ကြတယ်ကိုမိကိုပါကပြည့်ပြည့်စုံစုံလိုတဲ့ပစ္စည်းမိဘကဖြည့်ဆွတ်ထိုးအပေါ်မှာပဲအမိပြုပြီးတော့မကြိုးမစားညံလဲကောင်းတာပစ္စည်းလဲပြည့်စုံတာအလေလိုက်ပြီးတော့အပြော်ပါသောကစားနဲ့ချိန်ကုန်လာခဲ့တယ်ကိုယ်တဲ့ဆင်းရဲနွမ်းပါညံလဲနဲတဲ့သူသည်ကြိုးစားမှုနဲ့ ပညာရေးအထွတ်အထိပ်ဌာနကြီးတစ်ခုမှာအကြီးအကဲဖြစ်ပြီဆိုတော့ကိုကစာရွက်ကလေးကင်အောက်ကျတဲ့မျက်နှာနဲ့သူ့စီသွားပြီးတော့ခါစားရတာမျိုးတွေလည်းပဲပြိဿရေမျက်မြင်ကိုယ်တွေ့ရှိလောက်ကြမယ်နော်အဲ့ဒီအခါကြမ်းလာပြီဆိုတော့ဘာပြောလဲအေးဟိုတုန်းကအင်မတန်ဆင်းရဲညံကလည်းကိုလောက်မကောင်းဘူး အခုတော့သူကအကြီးအကဲအထွတ်ထိပ်ရောက်ပြီတို့များမကြိုးစားလို့သူ့စီခြေဆုံးရခါစားရတယ်ဟဲ့ဆိုတဲ့အသံမျိုးတွေကမရှိဘူးလားအေးဒါကြောင့်ငယ်ရွယ်ကြသေးတဲ့ပုဂ္ဂိုလ်တွေငယ်စဉ်အခါတုန်းကပညာကိုကျူးစားမရှာချဘူးလို့ဆိုလာခဲ့ရင်အယွယ်ထောက်လို့ရောက်လာကြပြီဆိုတော့ဘာသာနေထွက်မယ် နောင်ဒသန်နေမဟုတ်လားပူလောင်ဆွေးမြေ့ခြင်းနဲ့ရှင်တွဲပြီးတော့လာခဲ့တဲ့နောင်ဒသန်နေပေါ်လာလိမ့်မယ်အရာတဲ့လေဒီသန်နေကြားတယ်နော်အဲ့ဒါကြောင့်ငယ်ကကလည်းမသိပညာဥစ္စာမစုငယ်စဉ်တုန်းကပညာမရှာမှုအသိပညာပြီးတော့အတတ်ပညာ ပညာတခုကိုကျွမ်းကျွမ်းကျင်ကျင်တတ်အောင်ပညာစမ်းမှာပညာတခုကိုကျွမ်းကျွမ်းကျင်ကျင်တတ်အောင်သင်ထားရင်ဘုန်းကြီးတို့ပရိသတ်ဘဝတစ်ခုရဲ့ဇာဝနေရေးအတွက်ကတော့ထိုးပညာကကျွေးလိမ့်မယ်နော်မိဘတွေကသာသမိများကိုဘဝတစ်ခုမှဆင်းနှောင့်ဆင်းရဲပင်မနွမ်းနေစွာနဲ့အောက်ကျူသောမျက်နာဖြင့်အခြားတစ်ပါး သူများထံမှာအခါစားပြုတ်ပြီးတော့နေရာတိဖြစ်မျိုးပဲမိပဲဖေမပဲမိပဲဖမကိုသားသမီးကိုမြင်ရင်ကြည့်ချင်ကြတာမဟုတ်ဘူးအဲ့ဒါကိုဘာဖြစ်လာလဲဆိုတော့အယွယ်ထောက်လာတဲ့ခါကျတော့မိဘတွေကဘာဖြစ်လို့ညာဖြစ်လို့ ਨੇ ကိုသုံးမကြတာမပါတော့ဘူးနော်အဲ့ဒါကြောင့်ငယ်စဉ်မှာလူငယ်တွေပညာကိုကြိုးစားပြီးရှားပါ ပညာနဲ့ပတ်သက်လာလို့ရှိရင်တတိဝရိယကြီးမားစွာထားပြီးတော့လေးလေးစားစားကြိုးစားပြီးသင်ကြပါလို့လူငယ်များကိုဘုန်းကြီးတို့အသိပေးပါအယွယ်လွန်သွားတဲ့ပုံကိုယ်တွေကတော့နောင်တနဲ့ပဲအဆုံးသတ်ကြတော့မယ်နော်နောင်နံပါတ်၄ကဥစ္စာမစုတဲ့ ပရိသတ်ရေပထမအယွယ်မှာပါရှာရမတယ်လေလူတိုင်းသိတယ်နော်ပထမအယွယ်မှာပညာရှာတဲ့ဒီကိစ္စဆိုရင်တော့25နှစ်တွင်ပေါ့နော်ဒုတိယအယွယ်မှာပါရှာဥစ္စာရှာရမယ်တတိယအယွယ်မှာ
ပါဝနာရှင်းစရောကြီးတွေရှင်းလူကြီးတွေဆောင်းပုတ်ကလေးအင်မတန်ကောင်းတယ်နော်ပရမအယွယ်မှာပညာရှာရမယ်ဒုတိယအယွယ်မှာဥစ္စာရှာရမယ်တဲ့ 50 အဲ့ဒီလိုအာယုကမကုန်နေလိုက်စားပြီးဖြုံပြီးပြီးတော့နေကြမယ်အဝင်နဲ့အထွက်မကြီးမြအဝင်ကနွယ်အထွက်တွေကများအသုံးအဖြုံကြီးမှပြီးတော့လာကြမယ်ဘာပြောလဲဘိုးဘွားဘီးပဲမိစဉ်ဖားဆက်ကဂရေကြီးချမ်းသာတယ်တထဲမျိုးတကြွယ်မျိုးအင်မတန်ချမ်းသာတဲ့ဘယ်လောက်ပဲချမ်းသာသည်ဖြစ်ပါစေပရိသတ်ရဲ့အသုံးအဖြုံများလာရင်နောက်ဆုံးတော့ကုန်တာပဲမဟုတ်လား ဟေးဟိုတုန်းကမိဘလက်ထက်တုန်းကချမ်းသာပြီးခဏိတဲဘုံထက်ရောက်သွားတဲ့လူတွေအများကြီးပဲနော်ဒါလေးသတိထားရမယ်ချက်ဒီတော့ဝင်ငွေနဲ့ထွက်ငွေညီမျှရတယ်တဲ့ဝင်ငွေကနည်းပြီးတော့ထွက်ငွေကများလာရင်တလလောက်ဆိုရင်ပရိသတ်ရေးစီးပွားရေးအတော်ရိုင်းလာပြီဒီလိုမဟုတ်လားအေးဒုဒ္ဒလွန်ကျူးမှု အစောကစားအပြောကပအာယုန်နဲ့လိုက်စားပြီးတော့လွန်ကဲပြီးတော့လာခဲ့ရင်လည်းပဲစီးပွားရေးပြတ်တတ်တယ်။ဒါကြောင့်ငယ်စဉ်ကမှပစ္စည်းဥစ္စာကိုစုဆောင်ရမယ်။ငယ်စဉ်တုန်းမှမပါလို့ရမယ်။အလပိုင်းပေါ့လူလပိုင်းနော်။စီးပွားရေးနဲ့ပဲမှပစ္စည်းဥစ္စာကိုစုဆောင်ပြန်တော့ လူမြင်ကောင်းတဲ့ပစ္စည်းလူမြင်များတဲ့ပစ္စည်းဒုတေသာများတဲ့အထင်သာကြီးတဲ့အနှစ်မပါတဲ့ပစ္စည်းတွေလည်းရှိသေးမဟုတ်လားအမြင်နဲ့ပြီးတော့သူမမြင်လူမမြင်ရပြီအနှစ်ရှိတဲ့ပစ္စည်းလည်းရှိတယ်စိတ်ကြွယ်ကြောက်တံပရမညာဒါကိုဆိုလို့တဲ့နော်အဲဒီလိုပစ္စည်းဥစ္စာတွေအနှစ်ပါတဲ့ပစ္စည်းသိရဆဲရတာလည်းလွယ်ကူ အနှစ်ပါတဲ့သူပစ္စည်းများကိုစုဆောင်ရတယ်တဲ့အခုတော့ဘုန်းကြီးတို့မြန်မာတွေကဘယ်လိုဖြစ်လာလဲအာဒါတွေသုံးဖို့ဒါတွေဖြုံးဖို့စိန်ရှိကြီးစားသုံးပြီးနေထိုင်ဖို့ပျော်ဖို့ပါဖို့ရှာတာပဲချတာချဆိုပြီးတော့တကယ်အရေးကြတော့လက်ထဲဘာမှကိုမရှိတော့ဘူးမဟုတ်လားဟမ်ဒါကြောင့်သတ္တုရာဝိပသေဘောကံဘိခဝေပရိသလေးပါးစင်တာစေတံမိအများတော့ ဘောကံကြွယ်စုဆောင်ပြီးတော့ရလာတဲ့စီးပွားဥစ္စာတွေကိုပြည့်စည်ဥစ္စာတွေကိုသတ္တုရာလေးစုလေးပေါင်းဝိပသေဝေပံသုံးဆွဲကြကုန်လောဣတိဣသောဣမတမကထံဤသုံးမတမကတာကိုကတေသိကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတိ ပစ္စည်းရှာပုံစုဆောင်ပုံလေးနော်ကိုထည့်ရပစ္စည်းရှာပွေစုဆောင်ပုံလေးကိုဘုရားကသတ္တုရာဝိပသေဘောကံတဲ့ပစ္စည်းဥစ္စာရှာဖွဲတဲ့စုဆောင်လို့ရရှိလာခဲ့ပြီဆိုရင်တို့ရရှိလာတဲ့ပစ္စည်းကိုလေးပုံပုံပြီးတော့သုံးဆွဲပါဘဏ္ဍပုံ ဓမ္မဗန္နမလေးမဓမ္မကိုဥဇာမင်းသားအတွက်အရွယ်ထောက်ရောက်လာပြီဆိုတဲ့အခါမှာသုံးဆွဲဖို့ထားပါတဲ့လုံကြုံတဲ့နေရာသိမ်းထားပါဒီခေတ်ပြောပြောရရင်ပန်နဲ့ထက်ထားပါပေါ့ဗျာဓမ္မကဥဇာမင်းသားအတွက်လုံကြုံတဲ့နေရာမှာထားလိုက်ပါဓမ္မက အန္တရာယ်တစုံတရားကြရောက်လာခဲ့ပြီဆိုရင်အရေးပေါ်သုံးဆွဲဖို့ထားပါ။ဘာကြုံရင်အန္တရာယ်ကြုံရင်အရေးပေါ်သုံးဖို့မီးသင့်မယ်နော်။ရေသင့်မယ်ဒီပြင်းဒီပြင်းဘေးတွေသင့်မယ်ဟုတ်လား။ဒီလိုသာပြောလိုက်ကြစို့တော့နော်။ အေးအဲ့ဒီလိုအန္တရာယ်တစုံတရားဘေးတွေကြုံလာပြီဆိုတဲ့အခါကျတော့လက်ရှိစီးပွားရေးကိုကြီးပွားရေးကိုအရင်အနည်းကိုမထိခိုက်ရအောင်
အရေးပေါ်သုံးသွဲဖို့ဓမ္မကလုံကြုံတဲ့နေရာမှာထားပါနောက်ဓမ္မကလက်ရှိစီးပွားအရင်အနည်းပြုဖို့ရန်လိုအပ်လာရင်သုံးသွဲဖို့အရင်အနည်းပြုဖို့လက်ရှိစီးပွားရေကိုတိုးတက်အောင်လုပ်ဖို့ထားပါနောက်ဓမ္မကစားဖို့ထားပါဘာနာမလဲ ဓမ္မကဥသမေသဓမ္မကအရေးပေါ်သုံးဖို့အန္တရာယ်ကျုံလာနော်နောက်ဓမ္မကအရေးအနည်းပြုဖို့နောက်ဓမ္မကစားဖို့လူငယ်လေးတွေမှတ်ဟင်နော်အေးအဲ့ဒီစားတဲ့ဓမ္မတဲ့ကနေတိုင်းမိဘအမေအဖေဓမ္မမဟုတ်အလူခံပုဂ္ဂိုလ်ဓမ္မမဟုတ်သက်ကြီးဝါကြီး ကုန်အပြည့်ကြီးကြတော့ပုဂ္ဂိုလ်တွေအသက်အပြည့်ကြီးကြတော့ပုဂ္ဂိုလ်တွေကိုလှူဒန်းမှာပူဇော်ပါတဲ့ဓမ္မထက်ကတပြားဘူးနေတိုင်းလှူဒီလိုဆိုလိုတယ်နော်အဲ့ဒီလိုဆိုတော့အသက်ကြီးလာရင်ပရိသတ်ကြီးဘယ်သူသွားလက်ဝါးဖြန့်စရာလိုသေးလဲခိုကိုရမဲ့စရာကောမလိုပါဘူးခုတော့ အသက်ကြီးလာပြီဆိုရင်အာကိုမဲ့ပြီးမိုင်ကုန်ပြီးဆဲဆိုရင်ကြောင်းရောက်တော့တာဟဲ့ဟုတ်လားဗမာအိုတော့ကြောင်းချူကြောင်းချတဲ့ဟုတ်လားဒါကြောင့်ဇတုရာဝိပဿေဘောဂံဘိခဝေပရိသန်၄ပါးခြေတာခြေသမီးအမြတ်တော်ဘောဂံစည်းစိမ်ဥစ္စာကိုဇတုရာ၄စု၄ဘုံဝိပဿေဝေဘံ၃ဆွဲကြကုန်တော့ ဖုန်းကြီးတို့မြန်မာတွေနော်ရှားကြဖွေးကြအရှားဖွေးညံ့တာတော့မဟုတ်ဘူးရှားဖွေးသူ့ဆောင်လာတဲ့ပစ္စည်းဝတ္ထုထိမ့်သိမ့်ဖို့ကြတော့အတော်ခက်လာတယ်ကိုလူမျိုးကရတာလေးကိုကြွားလုံးကထုတ်လိုက်သေးတာပဲမဟုတ်လားဒီလိုစားဖို့ချမ်းဟုတ်လားနတ်ကနေစာကနေဘက်နတ်ဖြင့်ကကမ္မတကာပဲဆိုတာလာသေးတယ် ကိုမှတကြရှိတာကိုတကြဖို့နဲ့တိုင်းပြီးတော့သုံးတာမဟုတ်ဘူးသူများစီကကိုးကြလောက်ချီးငါးပြီးတဆယ်ဖိုးလောက်သုံးကြောက်ကြကြတော့ကျွေးကြည့်တယ်ဘယ်တော့မှသေးသေးလေးကျွေးတယ်ကိုမဆုံးတော့နော်ဒီတော့ပရိသတ်ကြီးဖရာရဲ့နေကပြည်စီဥစ္စာကိုရှာဖွေတဲ့ရရှိလာတဲ့ပြည်စီဥစ္စာကြတော့ဘဏ္ဍပုံပုံရမယ် ဓဗုံကဥသမင်းသာဓဗုံကအရေးပေါ်သုံးဖို့အန္တရာယ်ကြုံသုံးဖို့ဓဗုံကအရင်အနည်းပြုဖို့ဓဗုံကစားဖို့စားတဲ့အပုံတက်ကဓမ္မထဲကနေစဉ်နေစဉ်ဘလူဝလူဝမယ်တပြားဖို့ဘယ်လောက်ဖို့လဲဒီတော့လက်ရှိစည်းပွားဥစ္စာကုသိုလ်ကံထောက်မှပေးလိုက်တော့ ရရှိပြီးတဲ့စီစိန်လဲခိုင်မာသွားတယ်မရရှိသေးတဲ့စီစိန်တွေလဲရရှိတယ်ဒီလိုနော်အဲ့ဒါကြောင့်လူငယ်လေးတွေကမှတ်ပါတဲ့အခုတော့ရှားရဖွေးရတာအသက်စွန့်ပြီးတော့ပင်မကြီးစွာရှားရသလောက်အဖြုံးကြတော့ပရိသတ်ကြီးသိတ်လွယ်သွားတယ်နော်ဒါကဘုန်းကြီးတို့အောက်ပြီးအောက်ရွာကဒကာကြီးများ ဒကမကြီးများအညာရောက်လာတော့မိဘလိုယဉ်နေကြတယ်ဒကမကြီးတွေဆိုတော့အရှင်ဘုရားမန္တလေးနေပြီမရောက်ဘူးလို့တပည့်တော်တို့လာပစာစိုးတွေကလက်ရှိသချင်းတွေကလည်းပေါ်တော့ရွှေမန်းသူပြိုပြူကျော်တို့ရွှေမန်းသားကိုလူကျော်တို့နော်ဘယ်လိုဆိုတယ်ဘုရားတဲ့အခု84လမ်းပေါ်အချက်ချာကြတဲ့မြို့ရဲကြည့်လိုက်တဲ့ ရွှေမန်းသူပြူပြူကျော်ဆိုတာဘယ်မှာလဲရွှေမန်းသားကိုလူကျော်ဆိုတာဘယ်မှာလဲဒီလိုမေးတယ်ဘုန်းကြီးတော်အဖြေခက်သွားတယ်နော်မတွေ့ခဲ့ဘူးလားမတွေ့ခဲ့ဘူးဖေရမျက်နှာစိမ့်နေများတယ်ကို့မြန်မာတွေမတွေ့ရဘူးဘယ်နှကြည့်ရွှေမန်းသူပြူပြူကျော်ရွှေမန်းသားကိုလူကျော်တွေ့မလဲလို့မေးတယ်တွေ့ချင်သလားရှိပါတယ်မန္တလေးမှာ ရွှေမန်းသူပြိုပြိုကျော်တွေလည်းအများကြီးရွှေမန်းသားကိုလူကျော်တွေလည်းအများကြီးဘယ်နှမှာရှိတယ်လဲဖေရတပည့်တော်တို့ကြည့်ကျင်လို့နော်ကြည့်ကျင်ရင်ဟုံးမယမ်းချံကျွဲစွန်တို့ဂောဝိန်တို့သွားကြည့်လို့ဟုတ်လား
ညနေ မောင်ကြီး သန်း လာပြီ ဆိုရင် တခါတည်း ပါသန်နေ ကြလေ ဟမ် သုသန် ပွက်သန် ဟုတ်လား ရိုက်သန် ထုသန် ကျိမ့်သန် မောင်းသန် တွေ ထွက်လာလိမ့်မယ် နော် ဒါတော့ ဘုန်းကြီးက ဩ တို့ လူမျိုး ဘာဖြစ်လို့ ဆင်းရဲသလဲ လို့ ရှာလိုက်တော့ ပရိသတ်ကြီး ဒီ အချက် ပဲ မဟုတ်လား တခါတခါဘုန်းကြီးတို့ခရီးသွားရင်လာရင်းနဲ့ပင်ပင်ပန်းပန်းနဲ့လောက်ကင်နေတဲ့ကိုလူမျိုးငယ်ရွယ်ကြသည့်ပညာရှာရမဲ့မင်းကလေးတွေယောက်ျားလေးတွေပင်ပန်းကြီးစွာလုံနေတာတွေဘုန်းကြီးတို့ပရိသတ်ကြီးမမြင်ဘူးလားမြင်တယ်ဘုန်းကြီးတို့လည်းစိတ်မကောင်းဘူးဒါကြောင့်ကားပေါ်ကတခါတွေပြောရတယ်ဒါသူများနေမဟုတ်ဘူးဟာတို့အမျိုးတွေတို့လူမျိုးတွေနော် ဆေးရတာကြီးရပြီဆိုရင်မြင်လဲရမှာပြန်ကိုလူမျိုးကြီးတယ်ပဲဟုတ်လားအဲ့ဒါတခါတခါဘုန်းကြီးတို့ကကြီးမိတယ်ငါဖယ်လူများချမ်းသာအောင်လုပ်ပေးနိုင်ပါမလဲအဲ့ဒီလိုဆိုတော့နောက်ကတခါကြီးတွေကဘာပြောလဲဘုန်းကြီးဟာသူတို့ချမ်းသာအောင်လုပ်ဖို့လေကိုယ့်ဟာကိုချမ်းသာအောင်လုပ်စားမအောင်ဟုတ်လားအဲသူစကားလည်းဟုတ်တုတ်တုတ်ပဲ ကိုယ်ပြည့်စည်ခြင်းတာကိုယ်လူမျိုးကြီးပွားစည်ခြင်းတာတကယ်အချက်ချာဆိုသူတို့မရှိဘူးနော်အဲသူတို့နဲ့သွားလိုက်မှပြန်ကြားရပါပြီတဲ့သုသာနေသုသာနေမူသာနေယူသာနေဟုတ်လားတို့သာသနာပိုင်နဲ့တော့မရှိတော့ဘူးသာသနာပိုင်ကိုဗျနော်အဲဒါကြောင့်မို့လို့ဤလူလောကလူဘဝနိုင်သက်ကြရူပံမိမ့်သံဃာထာကျမ်းလာအတိုင်း ငယ်ကာကသယင်မသိပညာဥစ္စာမစူးတဲ့ငယ်စဉ်မှာပရိသတ်ရေဘာလို့ရမလဲပညာရှာရမယ်ဒုတိယအယွယ်မှာဥစ္စာရှာကြရှာတာလေးရတာလေးတွေလည်းစူးစောင်းကြနော်အမလေးအပြင်ထွက်လာလို့ရှိရင်တော့ကြော့လို့မော့လို့ဝှက်ထားတာပြောရအောင်မယ်ကိုတက္ကမတွေနော် ဘုန်းကြီးတို့အမျိုးသမီးတွေကိုအပြင်းများထွက်လာပြီးဆုံးမဖြစ်သူတို့ခါကအင်ကြီးလုံးကြီးတွေမေးလိုက်တော့တထောင်ကျော်တဲ့နှစ်ထောင်နဲ့ဟုတ်လားအိမ်သွားကြည့်တန်အိုးတဲ့အိုးကောင်းကောင်းမရှိဘူးဟုတ်လားလုံးပုံနေဒါလေးတွေလည်းတို့အမျိုးသမီးတွေကထိမ့်သိမ့်ကြကိုတကာကြီးတွေကိုလည်းပဲယဉ်ကြီးအောင်အနုနီးနဲ့ကင်တွယ်ကြနော် အေးရာကြောင့်မလို့ဤလူလောကလူဘဝနဲ့တက်ကြရူပံမိမ့်သံဃာထာကျမ်းလာအတိုင်ငေကာကလည်းမသိပညာတဲ့လူငယ်လေးတွေကပညာကိုကြိုးစားပြီးတော့သင်ညဇမ္မာဥစ္စာမစူးတဲ့ရှားပွေစုဆောင်လာတဲ့ပစ္စည်းဥစ္စာလေးတွေကိုစုစုစောင်းစောင်းထိမ့်ထိမ့်သိမ့်သိမ့်လှုပ်ဇမ္မာ အဲ့ဒီလိုမလောက်ရင်အရွယ်ထောက်ကြီးလာပြီဆိုတော့အဟိုသာသမီကတ်ရဒီသာသမီကတ်ရနော်ဒီလိုမလောက်ပါနဲ့လူငယ်လေးတွေဟဲ့နော်ရှေ့ကကြီးတဲ့လူတွေကတော့မိုင်းကုန်းနေပြီဟုတ်လားနောက်နံပါတ်3ကသူ့ကိုချစ်ဖြဲတဲ့ဘာတယ်လဲ သူ့အချက်တွေကိုဖြတ်ကြမယ်ပုဂ္ဂိုလ်ရဖြည့်စည်းခဲ့ကြတဲ့ပုဂ္ဂိုလ်တွေသူ့ရဲ့ခင်မင်းမှုသူ့ရဲ့အကျွမ်းဝယ်မှုနှစ်ဦးသားတို့ချစ်ခင်အကျွမ်းဝယ်ပြီးတော့နေကြတာကိုဖြည့်စည်းပြီးတော့လာကြပြီဆိုရင်အရွယ်ထောက်လာပြီဆိုတော့ကိုချစ်တွေပြတ်တတ်တယ်ဒါသတိထားရမယ်နော် သူချင်မှုသူခင်မှုသူယဉ်နေမှုတွေကိုဘေးကနေမနာလို့အိသာဘိသာတွေများပြီးတော့ကွင်းပြအောင်အချစ်ပြေအောင်ယဉ်နေမှုပြက်ပြအောင်လုပ်ခဲ့ရင်တနေ့တစ်ချိန်မှာပရိသတ်ကြီးကိုကြည့်လဲပျက်စီးတတ်တယ်ကိုမိသားစုပြိုကွဲတတ်တယ်နော်ဒါတော့တခါတခါဘုန်းကြီးတို့ကြုံတတ်ပါတယ်အိမ်နေရောက်ရောက်သွားလို့ရှိရင် ဒကာကြီးကနေလာဝှက်ချတယ်ဒကာကြီးနေကောင်းလားရှင်ဘုရားရောနေကောင်းလားကောင်းပါတယ်ဒကာမကြီးရောနေကောင်းလားဘယ်မလဲရှိပါတယ်အပေါ်မှာအဲ့ဒီလိုသာဆိုတဲ့ဒကာမကြီးဆင်းမလာဘူးဒကာမကြီးကတွေ့ချင်းလို့ဆင်းလာတယ်ဘုန်းကြီးနန်းရောက်လာတယ်ဒကာကြီးကထသွားတယ်နော်
ပါပြီးကြတာလဲဒကမာကြီးရဲ့လို့မေးတော့တပည့်တော်နဲ့သူနဲ့မခေါ်တာနှစ်နှစ်လောက်ရှိပြီတဲ့ဟုတ်လားအမလေးဒီလိုအိမ်နေလဲမန္တလေးလဲဘယ်လောက်များရှိတယ်လဲတော့မသိဘူးเนาะကြာတော့ဘာဖြစ်လာတယ်လဲဆိုတော့ဒကမာကြီးကပြောတယ်ရှင်ဘုရားရှင်ဘုရားဒကာကြီးအသက်ကြီးမှာပိုဆိုးလာတယ်ဟုတ်လားပါရီဆိုးလာလဲဒကမာကြီးရဲ့လို့မေးတော့တပည့်တော်နဲ့လဲမခေါ်တာကြာပြီမျက်နှာချင်းကိုမဆိုင်တော့ဘူး ဒါရီသမီးတွေလည်းစုစုပူပူကြီးကြီးမောင်မောင်လောက်တယ်အခုအရွယ်ကြီးလာမှဖောက်ပြန်ခြင်းလေအဲ့ဒါကိုဉ္ဇင်းသလောက်ကုန်စားမှသိဘုန်းကြီးရဲ့ကြောင်းခေါ်ပြီးတော့သင်္ကန်းလေးဝတ်ပေးစမ်းမှဘုန်းကြီးကစဉ်းစားတယ်လုတ်ပြီးမကောင်းကြောင်းဘို့နော်သူတို့အိမ်မထားခြင်းလို့မကောင်းတော့ဘူးဆိုရင်ကြောင်းလာပို့ပြီအော်မကောင်းကြောင်းဘို့ဆိုတာဒါနဲ့တူရဲ့လို့ကိုယ်လည်းစဉ်းစားမိတာပဲ ဒါကြောင့်ဘုန်းကြီးတို့တကားတွေဒကမတွေနော်ဒါဆင်ကျင်ပွဲလေးတွေဒါကိုကြည့်သုံးရမယ်လုပ်ငန်းတွေအေးဒီကကလည်းမသိမြင်ညာဥစ္စာမဲ့ဆိုသူ့ကိုချစ်ပြသူ့အချစ်ကိုဖြည့်စည်းကြတဲ့ပုဂ္ဂိုလ်တွေတနေ့တစ်ချိန်မှာဘာဖြစ်တတ်တယ်လဲကိုချစ်တယ်ပြည့်စည်တတ်တယ်ကိုယ်ရဲ့ပြည့်စည်ဥစ္စာဂုံချိန်ဝါ ตาเรตูฤตล้วยเนี่ยปริตัยวันเหมี่ยวไล่จะซ้ํามาบาเพียะมั้ยโกเรกုံอาภิเลตามะยาธุอชิงอซอนอาภิเลเวตามะอยีอชิงอาภิเลตามะปิสิองค์สาฤก็เลยตามะยุยเยยุปกายะฤก็เลยตามะ အစစအရာရာကိုယ်တဲ့သာဓာတွေတွေ့လို့ရှိရင်ပရိသတ်ရေဝမ်းမြောက်ကြစမ်းမှာဘာဖြစ်ရမလဲဘုန်းကြီးတို့လူမျိုးကအဲ့ဒီအပိုင်းသိတ်လို့တာနော်ကိုယ်တဲ့သားလာပြီဆိုရင်မျက်စောင်းလေးထိုးခြင်းနဲ့မေးလေးငော့ခြင်းနဲ့နှကန်းလေးကမဲ့ရွက်ခြင်းနဲ့ပြီးတော့အတင်းအဖြစ်မဟုတ်မဟုတ်ပြောခြင်းနဲ့ ဒါကြောင့်မလို့လည်းပဲပရိသတ်ကြီးညံ့ညံ့လာတာနော်အေးရာကြောင့်မလို့ကိုယ်ထဲသားလာပြီလို့ဆိုရင်ဝမ်းမြောက်လိုက်စမ်းပါတဲ့ကိုနဲ့တန်းတူအရှိန်အစောဂုံဝါရာဓုဂုံသိမ်ပါဝပြည့်စုံတဲ့ပုဂ္ဂိုလ်ကိုတွေးလို့ရှိရင်လည်းပဲကြည်ပြူလိုက်စမ်းပါပါတယ်လဲ ကိုအောင်အစသာရာရာနေကြတဲ့သူကိုတွေ့ပြန်ရင်လည်းပဲသနာလိုက်စမ်းမှာဟုတ်လားကိုရသားရင်ဝမ်းမြောက်ကိုနဲ့တန်းသူဆိုရင်ကြည်ပြူကိုအောင်နေကြရင်အေးသနာရမယ်အခုတော့မဟုတ်ဘူးအဲ့ဒီလိုဟာတွေတွေ့ရင်နေပြီဆိုရင်ဖိနေဖို့ပဲနော်အတန်းသူဆိုရင်လည်းပဲမကြည်ပြူနိုင်ဘူးကိုရသားရင်လည်းဝမ်းမမြောက်နိုင်ဘူး ဒီတော့မေတ္တာတွေကရုဏာတွေမုဒိတာတွေပြမစိုးတွေမခေါင်းပါလာဘူးလားအဲ့ဒီပြမစိုးတရားတွေခေါင်းမခေါင်းပါပြီးတော့လာကြပြီလို့ဆိုရင်စိတ်ဓာတ်တွေညံ့ဖြင်းပြီးတော့လာကြပြီဆိုရင်အကျင့်တွေလည်းအနေအထိုင်တွေလည်းညံ့ပြတ်တယ်လူမျိုးလည်းပြတ်သားပဲဒီလိုမဟုတ်လားပြောတော့ဖြင့်ဘာသာတဲ့နဲ့ဗုဒ္ဓဘာသာဟုတ်လား ဘာသာလဲဗုဒ္ဓဘာသာဒီလိုပြောတာပဲနေတော့ပြန်ဖာသီဖာသာပဲဒီတော့ဘာဖြစ်လာလဲဗုဒ္ဓဘာသီဘာသာတွေပဲဖြစ်တာပဲမဟုတ်လားဗုဒ္ဓတရားတော်တွေကတော့သိအစင်တမ်းမိတယ်ပရိသတ်ကြီးလိုက်နာကျင့်သုံးရင်ကိုယ်လည်းအစင်တမ်းမိတယ်စိတ်လည်းချမ်းသာတယ်နော်ဒါကြောင့်ဆိုလိုက်စမ်းမှဓာတ်တို့တွေ့လျင်မေတ္တာဝင် မဝေနိုင်ကပြိုင်တတ်တယ်ပြိုင်ပြီအစမေတ္တာပွားစိတ်ထားပြုပြင်ပြောင်းပါမယ်ဓာတ်တို့တွေ့လျင်မေတ္တာဝင်မဝေနိုင်ကပြိုင်တတ်တယ် ပြိုင်မိအစမေတ္တာပွားစိတ်ထားပြုဖြင့်ပြောင်းပါမယ်ဆိုကြည်စမ်းမှာ
dandu dwe leye meda we mawe nai ga piyayda de piyaymi asa meda bwa seita biubye biyangba me naudaka dandu dwe leye meda we mawe nai ga piyayda de Piyami asa medhavwa seita biubye biyangba me e kune dandure bogore dweja melo soyen ba wen zaya chibyu lai sama no e ma chibyu na ya wulo sora piyayna ve mola piyayne sogane ka kongwe la Nayin, nay, manayin, navan, lo, no, me, hola. No, me, I'm bamuling, ah, bamuling, near bamuling, ah, bamuling. The galang, gadwa, yam, madam, you the mini, or bilam, or navan, lo, no, like yaw. Hola. Oh, do a mute the midi, lam, kaleg, on dead, navan, lo, dead, a shem, where go, look. Pony, you do a go, lumio, go, a mute the midi, so that me had a shed down, shem, eat it, no? เอราจังบ่ลอโกเนดันดูด้วยจาไปลอโซยบริษัทยิบาพี่อาเมเมตตาဝင်ပြီးတော့ชีวิวอ่ะชีวิวไล่တော့โกสိတ်နှလုံးငြိမ်းချမလာဘူးล่ะเอเอราจังดันดูด้วยเลยเมตตาဝင်มาဝင်နိုင်ကပြိုင်တတ်တယ်ပြိုင်မိအစမေတ္တာဘွားစိတ်ထားပြုပြင်ပြောင်းပါမယ်ပါပြောင်းနာလေ นกัวก้าวล่ะดาหมอบกูก็ตัวนกัวก้าวล่ะจ๋าดาบ่ฮู้ก้าวอ่องเปลี่ยนมาก้าวมั้ยหอล่ะมาเห็นเนาะหลุงเหงเลดิก็เอ้พี่รอโกแท้ตาดาไม่ใช่ฮู้ล่ะโกแท้ตาดาดิเนี่ยด้้วยลุชื่อหยังบ่าวนซ้ายะมุริตาว้าเหมี่ยวไล่ซ้ํามาเนาะจินัดไล่ซ้ํามา ถ้าจังโซไลซ้ํามาโกแท้ตาเลียนมุริตาเวมาเวนายกไส่ดัดเดไส่มิอสมุริตาบัวไส่ทาปิ่วเปลี่ยนเปียงบะเมโกแท้ตาเลียน Murida wen mawen nai ga sainda de saimi esa murida bwa seita biubien biang ba me soji zama kode dale murida wen mawen nai ga sainda de saimi asa murida bwa seita biubien biang ba me kode dale murida wen mawen nai ga sainda de saimi asa murida bwa seita biubien biang ba me ပရိသတ်ရဲ့အရေးကြီးတယ်နော်အဲကိုယ်ထဲသာသာတွေ့လို့ရှိရင်တဲ့ဝမ်းမြောက်လိုက်စမ်းပါအော်အတိတ်ကံကလည်းပဲပြေဆုံးကြပါပဲရဲ့ဘေးစုံပါမိကောင်းပါကောင်းဆရာကောင်းသမားကောင်းလို့လည်းပေါင်းသင်မိပါပဲရဲ့လိုက်လဲလိုက်နာကျင့်သုံးပါပဲရဲ့တော်ပါပဲရဲ့လို့နော် ยีวิวနိုင်ငံကြတယ်ဝမ်းမြောက်လိုက်ကြစမ်းမကြီးပြူလိုက်ကြစမ်းမဒါကိုကကိုကိုလုံးမရပါတော့ကိုနဲ့တန်းတူရှိတယ်ကိုထဲသာသာရှိတယ်ပြီးတော့ကိုထဲနေနာရှိတယ်ဘဝတစ်ခုမှာဒီအတိုင်းတာသုံးမျိုးတစ်မျိုးမျိုးကတော့တွေ့ပါမယ်ဟုတ်လားတစ်မျိုးမျိုးပေါ်ကိုယက်တီနေတဲ့ဘဝတော့ရှိနေမှာပဲမဟုတ်လားအေးယက်တီနေတဲ့အနေထားကနေပြီးတော့ထက်အောက်လှမ်းပြန်ကြည့်ပါ အဲ့လိုတွေ့လာပြီဆိုတော့အကကြတော့နှလုံးသွင်းတတ်ပါစေကိုယ့်အောင်နေနာတွေ့လို့ရှိရင်ကရုဏာဝင်စားဘာဝင်ရမလဲ
كرونا ولعبة تنا لسما نو تايا سو لسما كو او تولي كرونا وين ما وين نيغان نيجاد نيمي اسا كرونا بوى سيتا بيوبين بياو بام Go out, do it, Layan. Karuna, when? Mawen, Nainga, Nainjade. Naimi, Asa. Karuna, Boa. Say, Tab, you bien, Biao, Bame. Soji, Zama. Go out, do it, Layan. Karuna we mawen nai ga nai dadde nai mi asa karuna bwa saitha byu bien byaung ba me ko ao twe hle karuna we mawen nai ga nai dadde nai mi asa karuna bwa Saita biu bien biang ba me Asasa ko au nai ja ra re twe lo che yin pare sa yi ba win sa ya me Karuna win sa ya me Karuna win pi ro tanna dab ba se ba phit da ya me tanna ya no tanna pi ro saung chauk ja da ba mho la e phong yi ro myama nai ga ha da ri myan no bwe kaung na ba Poyiro miyamaru ye amu ajiha ima dan kaune abaini le kabade tare abaini miyamane ngama amyaji beno tabi me anita abyo sujaro paritai no sita yiya abaima tare abaini le amyaji bede kaune abaini le amyaji bode boda ye lanzi nyujaja digaro agaungi debe Tabime Fati Fata Kuwa Nijara Madhu Debu Madhu Debu Phayaka Be So Zalulu Hola Kuroji Ka Be Magero Zalulu Kuwa Ma Keh Nai Aung Malouto Le Phayaka Le Be Magero Nai Kuwa No Era Jamala Kuthe Zalo Shiyinak Murita Ko Ne Dandu Dwero Medha Ko Aung Nijara Dwero Karuna dana dabbaze Dana bhi saung chok de niyama Lua dhali phongji biyao me No? Phongji ro miyama lum yoga Dara kong sira na kong dana dhata kubya Dekha dekha dana lu saung chok biro tha Doja kubhe dhukha yogwara re le shizire How la? Dajau niti li tepo parita yin malai Dhukha yogdu go Dana yi saung chok bi hu Sudha nyale tadi thabiro sangshau pa. Hala. Pata sangshau ame. E sangshau lo tu chana bie sung la sura. Tu le bama ma bie bu ko le muan yo sura miu ro tu ame sangshau lo ne. Era miu ja ube kha tha la. Pata ya me. Eri lo nalong guen da bise no. Nah, bunyi agaru nada, dana dana suwe melu berita yiji dana ma doja dana ma dah ko pada deh piang bahu me. Tilo lumiu rela si ma wa di deh le balau bara. Era jauh dana sura niya ma niya rengu mesulu bu. Dana deh niya ma duka yau dugo dana yui sangsau dihu soto nyale berita yi bane ki sangsau. Dadi thambi ji sangsau ba. Hola, you go monama go yao shire. Along doja bare, daudo duga imadan sore. Eri sodu maulemo, nilemo, agulemo, so bira, bega, you go monama shia, wine taucha, sangjao jare, duara, so me, domye, pyomye, holure da goya duara, bama go pimala, diluamuri le shira.
มีบางกะตาทมิโกหยอกจิเดจันเนตาทมิริกะอะเหล่มาดงนี่โซปิ๊ดเอ้อห่านี่แห่ไม่จิบูดีซาโซจิเดเปพี่ๆตู้โซโลปูยะเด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 เนี่ยดอจาจ่อบริษัทยิปิสิแลกงลูแลตยอหมอล่ะเอ้อห่าบงจิโรเอ็มตันยินดีเดตะกะมาจิเตี่ยวตายะทมิยิเนี่ยปูซวยปิ๊ดเอาสิทธิ์ดอกะนี่หยอกสิทธิ์ซินเยปิ๊ด ဘာဖြစ်လာလဲဆိုတော့နှလုံးယောဂါတွေသွေးရူးတွေတက်လာတယ်အဲ့ဒါနဲ့ကြောက်လာပြီးအနာယူအောင်ပဲဆိုစကိုင်းရောက်တယ်ငိုးယူပြီးဘုန်းကြီးကိုရှောက်တယ်ပြီးတော့ဘုန်းကြီးကစဉ်းစားတယ်ကျေးဇူးတွေကလည်းများခဲ့တယ်ဒကမာကြီးများဆိုတော့ဘာပြောရပါမလဲထီထီမိမိနဲ့လူရင်းဖြစ်အောင်ဘယ်စကားကိုငါပြောရပါမလဲလို့ဘုရားဟောလာစကားတော့များတဲ့က စဉ်းစားပြီးတော့မှနောက်တော့စကားတစ်လုံးပေါ်လာတယ်။ကဲကောင်းပြီဒကမာကြီး။ဒကမာကြီးသားတွေသမီးတွေကလူလိုချင်တယ်လို့မပြောဘူးလား။ဟုတ်လား။မပြောဘူးလား။အဲ့ဒီရောက်လာပြီဆိုတဲ့အခါကျတော့သားတွေသမီးတွေကပြိတ္တာကြီးသူ့ကိုလိုချင်တယ်သူ့ရချင်တယ်လို့လူလိုချင်လို့မပြောဘူးလား။အမေတွေပြောဘူးလား။ လူလိုချင်တယ်ဆိုတော့မိဘတွေကလူရှာမပေးဘူးလားပေးလေရတာအတော်ကြာကြတော့ပစ္စည်းလိုချင်တယ်လို့ဆိုတော့ပစ္စည်းတွေမပေးရဘူးလားငွေလိုချင်တယ်ဆိုတော့ငွေကိုကောလူလိုချင်တယ်ဆိုလို့လူရှာပေးရပစ္စည်းလိုချင်တယ်ဆိုလို့ပစ္စည်းတွေရှာပေးရနော်ငွေလိုချင်များတယ်ဆိုတော့ငွေလည်းရှာပေးရ လူရဲ့ပစ္စည်းရဲ့ငွေသာပေးပါတဲ့ဒကမာကြီးအသက်ပေးခြင်းသေးသလားဘုန်းကြီးကဒီလိုမေးလိုက်တယ်ဒီတော့မှမျက်လုံးပြူမော့ချီတယ်နော်လူလိုချင်းလို့လူလည်းရှာပေးခဲ့ပြီပစ္စည်းလိုချင်းလို့ပစ္စည်းလည်းပေးခဲ့ပြီငွေလိုချင်းလို့ငွေလည်းရှာပေးခဲ့ပြီဘာဖြစ်လို့ခမည်းတော်ကအသက်ပေးခြင်းတာတော့ အမတန်တွေ့ခဲ့ကြုံခဲ့လာတဲ့သာသနာမိကောင်းပါကောင်းဆရာကောင်းသမားကောင်းမိကောင်းဆွေကောင်းတို့နဲ့ပေါင်းသင်ရတဲ့ဒီကာလမှာတရက်လူဘဝနဲ့နေရရင်တရက်အကျိုးရှိတယ်ပြိတ္တိုက်အသိရှိလာတဲ့အချိန်မှာတရက်နေရရင်တရက်ကိုယ့်အတွက်ဘာလဲအကျိုးရှိတယ်တန်ဖိုးရှိတယ်ဒီချိန်ဒီကာကြမှာသေရမယ်ဆိုရင်နာမနာလေးနော်အေး အဲ့ဒါကြောင့်ဒုက္ခရောက်တဲ့သူကိုစောင့်ရှောက်သည်ဟုသို့တော်냐လေတဲ့ပရိသတ်ရေပါနဲ့ကြည်စောင့်ရှောက်ရမယ်တတိနဲ့ကြည်စောင့်ရှောက်ပါဟုတ်လားဒါကြောင့်ငေကာကလည်းမသိပညာဥစ္စာမစုသူကိုချစ်ဖြဲဟုတ်နော်နောက်နံပါတ်၄ကသူသက်သစ္စာတဲ့ဘာတယ်လဲ တပတ်သူရဲ့အသက်ကိုတပ်ဖြာပြီးတော့စားတော့လာကြတဲ့ပုံကိုယ်ရဲအယွယ်ထောက်ရောက်လာပြီဆိုတဲ့အခါကျတော့ယောဂါတွေထူပြောပြီးတော့လာတယ်နော်နွားတတ်တဲ့လူသေးကန်ဒီဘယ်လိုဩသေးတဲ့နွားလိုပဲဩပြီးတော့သေးတဲ့ဝတ်တတ်တဲ့လူကသေးကန်ဒီဘယ်လိုဩသေးတဲ့ ถ้าอย่าแท้ก็ပြောจักตาดิบาบุงจิรุတော့မမြင်ဘူးပေါ့เนาะသူစိတ်မန်းကဒီသာသနာပဲมาလဲဒါမျိုးတွေကြားဘူးကြုံဘူးလားเนาะကြားတော့ကြားဘူးတယ်เนาะဘုန်းကြီးတို့ဘိုးစင်ပေါင်းဆက်မိဘလက်ထက်တုန်းကလဲဒီအတန်နေကြားဘူးတယ်ဘယ်သူဖြင်းငယ်ငယ်လေးကနေကဝတ်သက်လာတာဝတ်သထိုးကိုတို့တော့ရတော့ဒီလိုပြောจักတာကိုဗျာเนาะဝတ်သထိုးတဲ့နဇတ်တဲ့ဒီလိုမဟုတ်လား ဝတ်တတ်တဲ့ဝတ်တမျိုးဟဲ့နဇတ်မျိုးဟဲ့ကျက်တမျိုးဟဲ့နော်လူရမသုံးဘူးလူရမသွဲဘူးဖရာကြောင်းကမှမတင်ဘူးဒီလို့နော်အေးဟဲ့ဒီလိုသတ်ပြန်ပြီးတော့စားဆောင်နေကြတဲ့ပုဂ္ဂိုလ်တွေတပါးသူရဲ့အသက်ကိုသတ်ပြီးတော့မှအသက်မွေးကြတဲ့ပုဂ္ဂိုလ်တွေသေကန်ဤပြီဆိုတော့ယောဂါတွေမတူပြောဘူးလား အဲ့ဒီသတ္တဝါတွေလိုပဲလေးဘက်ကအော်ဟေးပြီးတော့သေကြတဲ့ဆိုတာတွေကြားဘူးကြလိမ့်မယ်အဲ့ဒီအခါကျတော့မှအမလေးငါသူများတတ်ခဲလို့ငါဝတ်လဲပြီနောင်တရရမျက်ရည်တွေမကြဘူးလား
เออราจอกมิมิเยสันดะอาตาลีตะคู่เนี่ยตะบ้าตูนิณาสีดัดเดอลုံမျိုးကိုလုတ်ခဲ့ပြီးရင်ပရိသတ်ကြီးဟိုးနောင်တဲ့ချိန်ကြရင်ကိုယ်မှာနှိမ့်ဆက်လိမ့်မယ်เนาะဘာကနှိမ့်ဆက်မယ်နောင်ဒကနှိမ့်ဆက်မယ်ဟုတ်လားဘယ်သူမှနှိမ့်ဆက်တာမဟုတ်ဘူးကိုယ့်ကိုယ်ကိုနှိမ့်ဆက်တာပဲမဟုတ်လားအေး နံပါတ်၄ကသူ့တဲ့သားစားတဲ့နံပါတ်၅ကြတော့သူမရနိုင်ပြမတုံပြီဒါကအမျိုးသားတွေဘက်ကပွားလိုက်လို့ရှိရင်အမျိုးသမီးတွေဘက်ကြတော့သူ့လင်းသားနိုင်ပြမတုံပြီနော်သူမရနိုင်ပြမတုံပြီသူ့လင်းသားနိုင်ပြမတုံပြီ ကာမဘိုင်းဇနိမယလင်သားရှိပါလေရကနေတပါသူတဲ့အပေါ်မှာလွန်ကျူးပြမကြတဲ့ပုဂ္ဂိုလ်ရဲ့အယွဲထောင်ရောက်လာပြီဆိုတဲ့အခါကျတော့နောင်တမနှိမ့်ဆက်ဘူးလားနှိမ့်ဆက်တယ်ပရိသတ်ကြီးလွန်ကျူးတဲ့ပုဂ္ဂိုလ်ရဲ့အတိဆုံးဖြစ်မယ်နော်မနှိမ့်ဆက်ပဲမနေဘူးတဲ့ ဘာဖြစ်လို့လဲဆိုတော့လူတို့အလဲပရိသတ်တို့အလဲမှာသွားတိုင်းသွားတိုင်းမဝော့ဘူးတဲ့တတ္တိမရှိဘူးတဲ့မရဲရင်ဘူးတဲ့မလုံဘူးပေါ့ဗျာနော်ကိုယ်စိတ်ကိုမလုံဘူးဘာဖြစ်လို့လဲကိုချင်းဖောက်ပြထားတာကိုချင်းဖောက်ပြတဲ့ပုံကိုကြတော့ပရိသတ်အလဲရောက်နေတည်ငြိမ်မှုမရှိလေပဲဒါတွေလဲတွေ့ဘူးရမှာပါနော် ဘေးကနေမမြင်ဘူးလို့သူ့ကြည့်ရင်ဒါသိလို့မြန်ကြည့်သလားလို့စိတ်ထဲမလုံးမလဲဖြစ်မှာပဲဘေးကနေပြီးတော့နာမည်သူပြောလို့သူအကြောင်းပါခဲ့ရင်ငါအတင်းမြန်ပြောသလားလို့ဖြစ်မှာပဲကိုယ်ကသာမှန်းနေပါစေလုံကျုံနေပါစေသူကသူပါပြောပြောချင်ရပြောပရိသတ်ရဲ့အရေးစိုက်စရာလို့သလားစိတ်ထဲမှာကတော့တုံလောက်သလားမတုံလောက်ပါဘူးကိုကိုကိုတတ်တည်ရှိပြီးသားယုံကြည်ပြီးသားနော် တပါးသူယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေအရေးကြီးဆုံးကတော့ကိုယ့်ကိုယ်ကိုယုံကြည်ခြင်းအပြည့်ရှိဖို့ပဲနော်အေးအဲ့ဒါကြောင့်မို့လို့ဒုမယနိုင်ပြမတုံပြီသူ့လင်သားနိုင်ပြမတုံပြီလူရယ်လို့ဖြစ်လာရင်ဒီကျင့်ဝတ်ဖောက်ပြရင်ဘုန်းကြီးတို့မြန်မာလူမျိုးကလက်မခံဘူးနော်လက်ခံရလားလက်မခံဘူးတဲ့ အရာထဲကလူတွေပိုသိပါတယ်ဘုန်းကြီးတို့နောက်ပိုင်းခဲကြတော့ဒီအပိုင်းအတိုင်းအတားမှာဖောက်ပြန်လာတယ်ပျက်စီးပြီးတော့လာကြတယ်သူ့အိမ်ရာကျွလွန်ပြီးတော့လာကြတယ်ဒီလိုမဟုတ်လားမထိမ့်သိညာဘူးတဲ့အဲ့ဒါကြောင့်လဲပဲဖြည်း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 ပျက်စီးလာကြတာနော်ဒါတော့ဘုန်းကြီးတို့ငယ်ငယ်တုန်းကကြားဘူးတာရှိပါတယ် ဘယ်လိုကြားမှုသလဲလို့ဆိုတော့ဘုန်းကြီးတို့ခမဲတော်ကြီးများကရှေ့လူကြီးတွေဆိုတော့ဖိုးစိန်ကြီးတဲကြိုက်တဲ့ကိုဗျာနော်ဖိုးစိန်ကြီးဇတ်ဆိုတာရှိမို့လားအေးဖိုးစိန်ကြီးရဲ့တောမှာဆိုတော့အတန်ချက်ဆက်တွေကဖိုးစိန်ကြီးဇတ်ထုတ်လို့အများဆုံးဖွင့်တယ်ဘုန်းကြီးတို့ငယ်ငယ်တုန်းကအပေလောက်တဲ့လူကဘေးကနေလေးပဲလေးကုန်ပြီးတော့ ဆယ်လေးလေးပွာရင်းနဲ့ဟိုကတောင်ကရွတ်တောင်ကအတန်ချက်ဆက်ကဖိုးစိန်ကြီးဇတ်တုံမြန်ဖွဲ့ပြီးဆိုရင်မှိတ်ပြီးတော့နားထောင်ဘုန်းကြီးတို့ကလည်းပဲအဖေနာမှာလူလှိမ်ရင်းနဲ့အဲ့ဒါနားထောင်ပြီးတဲ့ပေါ့လေကြားမိတယ်မှတ်မိဖိုးစိန်ကြီးဇတ်တဲကလူကျွန်တော်ချစ်ဖွယ်ကြီးဆိုတာပါတယ်အဲ့ဒီချစ်ဖွယ်ကြီးပြောတဲ့စကားလေးဘုန်းကြီးတို့ကြားလိုက်ရပါပြောလဲဆိုတော့ မုံသူကသစ္စာဆိုတဲ့မှာထားနော်မုံသူကသစ္စာဆိုချစ်ပါလျက်နဲ့ဥစ္စာခေါ်ဆွေမျိုးတကားဓမြတိုင်ငငယ်ရွယ်ရွယ်နဲ့လင်ယူဆုံးငါရင်ပတ်နောက်ကကျော်ဘာပြောတာလဲအစ်မတန်မှတ်ဖို့ကောင်းတဲ့စကားလေးလူငယ်လေးတွေမှာနော်မုံသူကသစ္စာဆို ဖြစ်နိုင်ရဲ့လားကိုယ်ရန်သူကိုမုန်းတဲ့သူကယုံကြည်လောက်တဲ့အမှန်သစ္စာစကားတွေကိုပြောဆိုနေတယ်ဆိုတာပရိသတ်ကြီးယုံလို့မဖြစ်နိုင်ဘူးဟုတ်လားဒါပေမဲ့အဲ့ဒီလိုစကားတွေပြောဆိုပြီးတော့လာကြပြီဟုတ်လား
มองดูกันที่สาโซเชบานเลยกันเนี่ยองค์สาโคเรเอ็มดันเชเดจวนเวเนโซเรนี่ก็มองน้ำมาสวยมิวตาเจนตามมิตาฟ้าเจเจเจนี่มองน้ำเชเจเชบานที่หูโซดอเลเบลี่ยนต้องทำเป็นมั่วละฮะอ้อมมาเลยเจนี่ลูกเชลูกมองน้ำมาโมโซบีซียูตัวพียงกูมาเบร์ ตาเลยอยู่ราเวมเอาละมองดูการเดินสายโซเชียลเลยกันนะอุตส่าห์ก็ยินดีลุ้นเชื่อว่าเวลาพิเศษอัตราเงินพิจารณาได้ละนี่ลูกอะไรพี่ลาบิสวยมิวเด็กกันจะมีอะไรเด้อเพื่อนเดี๋ยวเลยดีสักการะเส้นสามีสวยมิวกันจะมีอะไรเด้อสวยมิวกันจะมีอะไรเด้อสุดาพี่ไหนมา สวยมิวว่าสองชั่วมาบริษัทยังกู้รอสวยมิวว่าดูแลเราสวยมิวว่าใช่ยินเด็ดเด็ดกูเปล่าเนาะกูน่าเว้ยมั่งละเอ้สวยมิวใช่มามาข้างในน่ะเนาะมองดูการเดินสายโซเชียลเลยกันเนาะองค์สังกูสวยมิวเด็กกันจะมีอะไรเงี้ยเงี้ยอยู่เนี่ยเลี้ยงโซ่เด็ดตาดูรอดเพื่อจะจ้าตัวเด็ดเงี้ยเงี้ยอยู่เนี่ยเอ็นน้องโซ่ เอ็ดดิลูกเขยเธอมาบริษัทยี่มาเลยดีตาลีอากูวาราดีเซมีอากูวาราดีเลนดาดีเซนี่เมียดีนี่กูมองหน้ามาดีเมฟเฟ่ไม่ใช่เอ็มเบลูนี่เมฟเฟ่ตัวเป็นชนะอาดากูนี่ยาร์ยิ่งบ้านเราสั่งจีไลยิ่งบ้าชีเลยเจ้าเป็นชีเลยเอาละอีนานาดาอากูท่าดีเขยเธอเนาะ เอราจะมองดูการเดินสายโซเชียลเลยกันนะองค์สาวก็สวยมิวเรกาจะมีอะไรเงี้ยเงี้ยอยู่เนี่ยเลี้ยงยูโซ่เด้พงยูรู้เอาไปได้จีเนี่ยเลยยาวกว่าหรอโตอยู่อ่ะเดียวกันยังว่าจีมาเดียวไปยาวกว่าหรอเดียวดูจีก็ยาวกว่าที่พี่รู้เปล่าเด้เดียวกี่สาลีเด็กคุ้มชีเนี่ยลูก เอราสรอดทางยาวนี่ได้ใจยันเนี่ยนักจะมายาวได้คนละบ้านปัดยาฮีเลยเด็กอายุเยลูกคลีรีมูบาเพียเวลูคลีรีมูเลยอายุตอนเนี่ยอายุตอนมีทวายบีลายาตาเพียอะไรวิดีโอสีลาเลมมาทัวร์เชียร์เราเพียในยาวป้องนารองอัตเตอร์สิ่งมันบีบูเพียเด้อเอาละเชื่อผมยานอน้องมันน่าจะคงยืดยาวลาดาไปดีคลีรี อ๋อในเอาบ้องอาจจะสิ่งไม่เบี่ยงบูตัวเราเขาเล่าเด็กคลีมากันเนี่ยกองนี้จะต้องเนี่ยเนาะในเอาบ้องเนาะสิ่งไม่เบี่ยงบูอะไรอาจจะไม่เบี่ยงบูเลยฮะดูคือกับเบลูพี่ลาลาเล่เลยแต่ยังไอ้ที่ลูกเขยเท่ามาบริษัทยี่ดาลีอากูเสียลูกยามละยิ่งไปน้องสามจีบาสีเดลเอ้ยแต่ยังพงยูโรบริษัทยี่เบลู อาจารย์อาจารย์พงศ์ยี่รู้ประเด็นใดเบลูอาจารย์อาจารย์เข้าเข้าเรียนด้วยภาษาโกเชนมาพบพี่เอาเพ่งดีเนี่ยจ้ามาเอาละเด็กๆเด็กๆเยี่ยงจงลาบิโซยังโกเชนอาเก่ามาโกเชนอาเก่าบินนิบิโอเร่เบลูเล่บิโอเร่เด็กประตูมาไม่ยุ่งกี่เดือนแล้วไม่ชิบุโกโกโกอัลลูลูจิยูลาบิโมล่ะพงศ์ยี่รู้ แต่การที่เอาเบี้ยบูบาร์เนี่ยเช่นพยาธิวิโรกันนี่ที่เอาตุ้ดามยากุนะข้ามมาเบี้ยมาบูยานาโรนะข้าเดลิสาเจนดาวเจลุงเงกลีเลตามีเดนะตุ้มยาอุจาเลนะข้ามมามาโคมีบูเอ้นะข้าเดลิโรมุดามบาลิงกามาชอบจะวิโรจะกับเบี้ยมีเดเอเยจ้าเบี้ยโนเลเบ แต่การเด็กการเราอาบ้องว่าเดี๋ยวมีอารมณ์เราไม่ได้พยายามเดี๋ยววิโรตุ้มยามเบี้ยสีมาโค้กเหรอบูบูตุ้มตามตามยามมาเบี้ยมามีเหรอไอ้ดีลานับว่าเดี๋ยววิโรเส้นเจเร่แต่ตุ้มเส้นเจเร่ดีลาลีบอกมาเลสเข้ากันบิวบิโรบริษัทยี่ตัดดีสีเรอตันทอดาเป็นหัวละเกี่ยวกันนี่ที่เอาเด็กข้ามาเยี่ยมมาเราหูบอกว่าจะรู้เอเยสุดที่เราไม่ได้บูแต่ตัดดีสีเรอตันเนาะ ยองจีเจ้าโกโกโกดีดีละอาบอมามีบีโรจินโยมเนบูละดันเดียรีเกมบีโรมเนบูละเอ้อะไรจังปะเรื่อยบ่าวจะคู่ดามาอายุจีสงอาโกเชนไปเนาะดีโรพงยูโรเคก้าเอ็ดโลพี่ลาโร
فياك بامي نامود للوسورا أدا دي بابيكا ويوي هردا أدا دارنا نينيا دارنا بيكا ويباريدا ليبا جدا جدا ميميا دو أدا دي بامي كو كو كايون دابوا ميكو ياشي جا كومي أدا دارنا ميمي كو كو أليتا كوزا ياشي جا كومي شيء وي هردا نيكا جا كوملا أني نادرنا قوما دبا أشان أكو ديام شجا قوني بيوه ويهارنا نيك جاقون لا شدا جدا ميرو كو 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 أكو جاقون لا قوما دبا أشان أكو ديام شبا كو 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 كايو دبوا ميكو جا أكو جا قوما دبا دي أكو ديام شبو ري بدو كو أكو واما أدى ديبا نو أدى بوكتون لو هو ديدي أدى ميولالو سورا مبو دامو دباوي بريا دي بينيا سو بيرو بيران سياغا بيوري دي أدى غا دباوا داما دياغو بيورا هو أدى ديدي مهوبو أدى اي أدى نو نادو قوزالين قويا آقو يا قو قويا دلو واري جابوري نو اي راغو بونيرو غورما بودها أدا دمابا أدا مبهبا بوسو بيرو هو إنجلان دنگا ما شيره سوسي أريلو كوره بالي أثنها كريزما همري سوره بوغو جيغا بودها غو أدا لكان نلو دعا دلو يوزواري نو پونجيرو بودها غا أري ديتي غا لاره أدا غو ميوو دباوا دما دبو ديا أدا بوغا دبو غولة هوري دما دباوا غو هوري نو تيرا دينيا ما أدا ديبا دما أدا ديبا أدا درنا نينيا درنا ما لاره أدا كو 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 آغو با سورة أدا ديبا يه أبشيها نونا ما شيري ددي بطانجيري ما لجابو جالي مي نو أدى دي باية أفيغا باليلو سورا دما دي بابيكا ويوي هردا دما درنا أنينيا درنا بيكا وي بردا لبا شدا شدا مي أميارو دما دي با ديا دو قدالين كايون دابو أمي كو ياشي جا قوني بيوي دما درنا ديا دو قدالين آقو أدى لبيو ديا شي جا قوني بيوي We had a tiny yaka jagola, and in yonder and at the yard of Madavasha, Ago, the Yada, the Yamaji jagola, we had a tiny yaka jagola. But Hama, what is that? You go go Akuba, Ilomola. Do the Yaku go Akuba to the Pendu Lelu to the Kuna Longa de Ma, the Yashini on Loba. Do the Yaga? كو نلون دارا ما ديا شيني آن لوبا با كو جين كاون لي آن لوبا با دلو تولو ري نو تابي اري ديا شي آن لوبا با سرو بھے ديا لیلو میرا بڑے دائی فیاغا فی لائدے سادا رو تدی بٹھانا تدی بٹھان ديا بے نو مان لیل یک داری شی ديا ری آتھو نیرا بے مولا قادری سادری لادری تدی بٹھان لی با جے ری میایی بے یک داگا سرو ری کا بیلی میں نو تاجاں بھونجی رو بڑی دائی لوئیں گا رو گوچیں گاؤں مو لورے اے راجہ مولونگے گا گا لے مدین بینیا اوزا مزو دو گوچے بھی دو دے داسا نمبا چھاو گا دو میا نائی بھی ماں ڈاؤں بھی جلو مولا دو لین دا نائی بارلے بھی ماں ڈاؤں بھی بلو فے اجین اجا شینے بازے کو جن دیلا مبیع آن تھینیا نا لونگے رے یہ چی رے بلو فے اجین اجا نے دوی بے زیرے کو جن مبیع سینے باوا مبیع سینے با مبیع سینے لے باوا مبیع سینے آلا دومیا نبی ما دومی ناو نبا کونگا بيزي شي لا يزوزي مالور
ပစ္စည်းဥစ္စာတွေရှိကြပါတော့လဲပဲပရိသတ်ကြီးမလူနိုင်ဘူးသရမဝင်ဘူးမစ္စရိယတွေဝင်နေတဲ့ပုဂ္ဂိုလ်တွေအလှူအဒံပြုနိုင်ပါမလားအလှူကံပုဂ္ဂိုလ်တွေ့သောညာလဲပဲသရစိတ်ပေါ်ပါမလားခါခါသိမလူနိုင်ဘူးတော့ပြောအောင်ဘုန်းကြီးတို့ဘုရားကဟိုးရာဇဂျူကနေသာဝတိအရောက် အနာရဝိမိသားစုကပင်လို့သာဝတိဇေတဝံမှာဘုရားကရောက်နေတဲ့အခိုက်အဲ့ဒီအချိန်အခါမှာကာတိကောသလနိုင်ငံပြည်ရှင်ဘယင်ကပသိနေတီကောသလနေထိုင်တာကသာဝတိမှာနန်းဆိုင်တယ်သာဝတိပြည်ရှင်ဘယင်ပသိနေတီကောသလနဲ့ဟိုးအင်္ဂတိုင်းမဂရတိုင်း နိုင်ငံရဲ့မြို့တော်ကရာဇဂျူရာဇဂျူပြည်ရှင်ဘယင်မင်းကပိန်ပြီးသားရာကောသလတိုင်းဘယင်နဲ့ရာဇဂျူဘယင်ပိန်ပြီးသားရာတို့နေဆက်နေတဲ့ကူပြအဲ့ဒီနေဆက်အရေးအခဲနဲ့ပတ်သက်ပြီးနှစ်နိုင်ငံခဏခဏစစ်ခင်းကြတယ်သူ့နယ်ကိုနယ်နော်အဲ့ဒီလိုစစ်ခင်းကြတော့နေဆက်ရဲ့အခြေအနေတင်းမာတော့စစ်တပ်တွေဖြန့်ချပြီးတော့ ဘုရင်ထေးဘုရားကောသလကိုယ်တိုင်ပဲအချမ်းရနေတဲ့စေတနာပတိတွေနဲ့ညွန်ကြားမဲ့ပုဂ္ဂိုလ်တွေနဲ့သီနာငါပြူဟာကျွမ်းခြင်းနဲ့ပုဂ္ဂိုလ်တွေနဲ့စေတန်းစေတလေးမြေစေအရေးအခင်းအထာအသူတွေလှည့်ကြည့်ရှုပြီးတော့နေတဲ့အချိန်ပေါ့လေအဲ့ဒီကောသလဘုရင်ရဲ့ဥယျာဉ်ကြီးကိုစောင့်ရှောက်ပြီးတော့နေစဉ်နေစဉ်ဥယျာဉ်ကိုပြုပြင်စောင့်ရှောက် ဥယျာဉ်ကပန်းတွေကိုခိုးကောက်ပြီးတော့နန်းတော်ကိုပို့နေတဲ့ဥယျာဉ်မူကြီးရှိတယ်ဘယ်သူရှိတယ်အဲ့ဒီဥယျာဉ်မူကြီးမှလည်းသမီးလေးတယောက်ရှိတယ်ရုပ်မလှဘူးညံကောင်းတယ်တွက်လက်တယ်ချက်ချတယ်အသံဩဇာကြီးမာတယ်ရုပ်မလှပေမဲ့အကြည့်လို့တော့ကောင်းတယ်ပေါ့နော်အယုတ်ဆုံးအယုတ်ဆုံးဆိုတာကအယုတ်ဆုံးပြီးကြည့်မရတာရှိတယ်အယုတ်ဆုံးပြီးတော့အကြည့်ခံတာလည်းရှိတယ် ဒါအဲ့ဒီဥယျာဉ်မူကြီးကသမီးနာမည်ကမန္လိကာတဲ့ဥယျာဉ်မူကြီးကသမီးလုပ်သူကိုဘာအလုပ်ပေးတယ်လဲဆိုတော့အပေါင်းပါမင်းကလေး၄ငှက်၆ရောက်နဲ့ဥယျာဉ်ကပန်းနေကောက်ပန်းနေခိုးချင်းတောင်းနဲ့ထဲဖန်းနဲ့အုပ်ပိတ်ပြီးတော့ပန်းကူပန်းကောက်လုပ်ငန်းကိုခိုင်းပြီးတော့လက်ကရရစီတယ်နော်သမီးလုပ်သူလည်းအလုပ်လုပ်လက်ကရရစီပေါ့ တယ်လို့နဲ့ဘုရားကလည်းသာဝတိဇေတဝံမှာရောက်ပြီးတော့လာတဲ့အခိုင်နဲ့တနေ့တဲ့ဘုရားမြတ်စွာဘုရားတရားကိုဘဂဝါပုဗ္ဗနာသမယံဤဝါသေတဝါပတ္တစီဝရမာတာယာဇေတဝနာတော်နေကမိတ်တဝါသာဝတိယံပိန္ဒာယပါဝိသိတနေ့တဲ့ဘုရားမြတ်စွာနန္ဒစောစောအာယုန်ကျင်လင်းရောက်လာပြီဆိုတော့သင်္ကန်းပြင်းဝသင်္ကန်းကိုယုံသဘိတ်ကိုပွေ့ပိုက်ပြီးတော့များစွာသောတန်ဃာတွေနောက်ပါရန်လျက် ဆွမ်းကိစ္စအတွက်ဘုရားမနဲ့စောစောသံဃာများစွာနဲ့သဘိတ်ပွေ့ပြီးတော့သာဝတိတဲ့ဆုံးကအကြွမှာဥယျာဉ်မူကြီးရဲ့သမီးမာလိကာကလည်းပဲမနဲ့စောစောပန်းခူပန်းကောက်စရာရှိလို့တငယ်ချင်းမ၄ငယ်၆ယောက်နဲ့စကားတပြောပြောနဲ့လာကြတာ အာရသာကောမာလိကာကုမာရီဘဂဝန္တံဒူရာတော်ဝအာကိသန္တာ မလီကာမလီကာလိုအမည်ရှိတဲ့ကုမာရီအမျိုးသမီးငယ်ကလေးသည်ဘဂဝန္တံဘုန်းတော်ကြီးမာသာဘိညုမြတ်စွာဘုရားကိုဒူရာတော်ဝဟုခလန်လန်ငါသာလေပိန္ဒာယဆွမ်းတော်အလုံးငါအာကိသန္တံတလှမ်းခြင်းတလှမ်းခြင်းကြွာလှမ်းပြီးတော့လာခဲ့သည်ဘဂဝန္တံဘုန်းတော်ကြီးမာသာဘိညုမြတ်စွာဘုရားကိုဒူရာတော် ခဝေဝေကသာလေအရသာကိုတွေ့မြင်ခဲ့လေပြီအရသာကိုရင်ဆိုင်မြဝတင်တင်တွေ့မြင်ခဲ့ပါပြီအဝေကနေကမာလိကာဖရာလှမ်းမြင်လိုက်တော့ရက်ပြီးစဉ်းစားမာလိကာစဉ်းစားပုံလေး
ဘယ်နဲ့စဉ်းစားတယ်လဲလို့ဆိုတော့အော်တခါတခါအလူကံပုဂ္ဂိုလ်တွေ့တယ်လက်ဝဲမှာလူဝဲဝတ္ထုမပါခဲ့ဘူးတခါတခါလူဝဲဝတ္ထုလက်ဝဲမှာပါခဲ့ပါရဲ့အလူကံပုဂ္ဂိုလ်ကိုမတွေ့ရဘူးအလူဖြစ်ဖို့မလွယ်ဘူးနော်တခါတခါအလူကံပုဂ္ဂိုလ်လည်းတွေ့ပါရဲ့လူဝဲဝတ္ထုလည်းပဲလက်ဝဲမှာပါပါရဲ့ ဒါပေမဲ့စေတနာသရာကမပေါ့ရောက်တော့မပေါ်လာတော့အလူမဖြစ်ပြန်ဘူးစဉ်းစားဘူးအလူကံပုဂ္ဂိုလ်တွေ့တဲ့လူဝဲဝတ္ထုအရန်သိမရှိတော့ဘာမဖြစ်ဘူးလဲဟမ်အလူမဖြစ်ဘူးနော်အလူမဖြစ်တော့ဒါနမမြောက်ကောင်းကျိုးရအောင်မလားမရနိုင်ဘူး အေးတကားတကားကြတော့လူဝဲဝတ္ထုလက်ဝဲတော်အရန်သိရှိပါရဲ့ပါလဲပါပါရဲ့အလူကံပုဂ္ဂိုလ်မတွေ့ရရင်ဘာမဖြစ်ဘူးလဲအလူမမြောက်ဘူးတဲ့ဒါနမမြောက်လို့ရှိရင်ကောင်းကျိုးရအောင်မလားကိုလိုချင်တာကကောင်းကျိုးတကားတကားအလူကံပုဂ္ဂိုလ်လည်းရင်ဆိုင်တို့ပါရဲ့လူဝဲဝတ္ထုလည်းလက်ဝဲမှာပါပါရဲ့ ဒါပေမဲ့စေတနာသရာဒီမပေါ်လာဘူးဆိုတော့အလူဖြစ်ကြလားမဖြစ်ဘူးတဲ့မန္တိကစဉ်းစားကနေ့ကြွလာတာဂေါရမဖရာဆိုတာဒီပုဂ္ဂိုလ်ဖြစ်မယ်သာဝတိကမင်းတို့ရာဇာတွေတဲ့အာနာပင်ဖွယ်စည်းတဲ့တတိသကျွယ်ကုံပဲပွဲစားပညာတတ်တွေပျော့ပျော့နေတဲ့ ကုံတော့အရှင်ဂေါရမဖရာသခင်ဆိုတာဒါပဲတဲ့ထူးခြားလာတဲ့ကုပဲဒီတော့ငါလက်ဝဲမှာလူဝဲဝတ္ထုပါရလားလို့ကြီးလိုက်တော့ပါဠိတော်ကတော့ကုံမာသပိန္ဒိယလို့ဒီလိုခေါ်တယ်ကုံမာသပိန္ဒိယဆိုတာဘုန်းကြီးတို့လူငယ်တွေနားလည်အောင်ပြောရရင်ထမင်းမြန်ချက်တော့မယ်ဆိုတော့သကာချသကွဲလေးတွေမရဘူးလား အဲ့ဒီသကွဲဒီအလဟာသမဖြစ်အောင်အလီအလွတ်မဖြစ်အောင်သကွဲကိုကြိတ်စုံတဲ့ထဲထောင်းအမုန့်ဖြစ်ပြီဆိုတဲ့အခါကျတော့စက်စရာလေးတွေနဲ့စက်နယ်ပြီးတော့ဆန်ကြမ်းမုန့်လောက်တာနော်နေ့စီလာများထားရအောင်လည်းပဲလောက်တယ်ဘုန်းကြီးတို့အညာကတကာတကာကောလင်းတို့ကံပလူတို့ကသာတို့ဘက်ကနေဆင်းဆင်းလာတဲ့ခေါ်စီတွေမရှိဘူးလားအေးအဲ့ဒီလိုခေါ်စီခေါ်ပြင်လို့ဟာမျိုးပေါ် သားချင်းမိဆိုတဲ့အခါကျတော့ရေကလေးအနေပါအုပ်ပြီးတော့မိမကင်းကျက်လောက်ပြီးဆိုတော့စီပါကလေးရိုက်စားလေးဖြူအဲ့ဒါကလေးကိုအင်ပါကလေးတဲ့ထဲနေကင်းနေကပန်းကူရင်ပန်းကောက်ရင်အစာပြီးစားဖို့ဆိုပြီးတော့လှုပ်ယူလာခဲ့တဲ့မုံလေးလေးငယ်ကသူ့ချိုင်းချညှက်ထားတဲ့ပန်းကူးမဲ့ချင်းတောင်းထဲမှာပါလာ မလေးကစဉ်းစားတယ်ငါလဲဝဲမှာလူဝဲဝတ္ထုလဲအရန်သိရှိပြီအလူကံပုဂ္ဂိုလ်ဖြစ်တဲ့ဖခင်ကလည်းကြွလာပြီအလူမြောက်ခဲတယ်တဲ့တခါတခါဖခင်တွေ့တယ်လူဝဲမပါဘူးလူဝဲပါပြန်တော့လည်းပဲဖခင်နဲ့မတွေ့ရဘူးခနဲ့ငါတော့လူမပဲလို့ဆိုပြီးတော့လမ်းဘေးကရအစဖခင်လည်းရောက်လာရရတ်တော်မူခိုင်းပြီးတော့လူလိုက်တာ အဲ့ဒီနေ့မှာပဲပသိနေဒီကောသလကလည်းရှေတန်းကအပြန်မန္တိကကလည်းဥယျာဉ်ထဲမှာပန်းခူးလို့အသံကြားတကူကြီးမှတဲ့အသံပဲဆိုပြီးတော့မန္တိကနဲ့တွေ့နန်းတော်ခေါ်ရေမောကျော်ဝတ်မြောက်တဲ့ဇာတိဝတ်ဆင်းစေရစာပလင်ပေါ်မှာတင်းတဲ့အဘိသိသုံးကြတာနေခြင်းပရိသတ်ကြီးမိဖြစ်ရဲ့ခေါင်းကြီးဖြစ်ပါတယ်ဘာဖြစ်တယ်လဲလက်ငင်းအကျိုးပေးသွားတာနော် အလူကံပုဂ္ဂိုလ်ဆိုတဲ့လက်ရကလည်းကောင်းတယ်မျိုးစေ့ကလည်းကောင်းတယ်စေတနာသရာမိုးကလည်းကောင်းတော့လက်ငင်းအကျိုးမပေးဘူးလားအေးဒီတော့မန္တိကနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတုတ်တန်ကြီးတခုရှိတယ်ဒါတော့ထားလိုက်တော့နော်ဒီတော့အလူကံပုဂ္ဂိုလ်လည်းတွေ့ဦးမှ လူဘွယ်ကလည်းအရန်သိပါအောင်မှာစေတနာသရာတွေကလည်းဘာလဲထက်သန်အောင်မှာဘာဖြစ်မလဲအလူဖြစ်မယ်အလူဆိုတာပရိသတ်ကြီးအတော့စွန့်စားရတယ်နော်ဒါကြောင့်ဒါနာကုသိုလ်ကောင်းမှုလောက်ကြရင်ပရိသတ်ကြီးသတ္တိရှိမှဘာရှိမှလဲ
دانا لونغا سورا تادي شيدو دو لونغا دانا لونغا سورا سيدي دانا دوري بادي دانا دوري دانا نما يودا زمانا ما هو دانا نما دانا لونغا سورا يودا زمانا شيران سيدي بيما كككك دو ذي قو ذي تاي كاي بيروان دياري سيبوه جينة دولا بابي ادي ادو باني دا شيشي بينيا اشم سيادة كندو دي اهو غانزوا مدوه دين زادو موجا لغن داري اي تاجا خونا فوجي بيوغه بي دو ديا شما بيسي فانا بوم بوم سدودا ابو ما سادة ابو نغاني دليبون بوم دزولو نا سادة ابو نغاني بيرو دما تغاني بيرو دبيا بولو دلو مولا مويدلا كورو دجا بوشي دي كوجا شينا دو مويدواتا مويدوانا يوم نا ဒီတော့ဘုန်းကြီးတို့မြန်မာနိုင်ငံကတော့ပရိသတ်ကြီးပြောเสียမှာရှိပါဘူးစေနာသရာတွေဥသီးတဲ့နိုင်ငံသူနိုင်ငံသားတွေဆိုတော့အလူရေစက်ပါတယ်လေလက်နဲ့မကွာတမူရလို့တပည့်လူဒူရှမ်းတောင်းသူဒူနိုင်ယူလာဒီလိုမဟုတ်လားအော်ရှမ်းပြီးရောက်တော့မှာဒါတွေကိုတွားတွေ့ရနော်ဒီတော့ဘုန်းကြီးတို့နိုင်ငံကတော့ဒါနာရေစက်လက်နဲ့မကွာလုံနေကြတယ်ဆိုတော့ အလူကန်တွေကလည်းပေါ်မှာပေါ်ကိုထွေးရေနော်မန္တလေးကနေသခိုင်းသွားလမ်းမှာအလူကန်တွေတွေ့ဘူးလားသခိုင်းကနေမန္တလေးလာတော့ကောမုံရွာရွှေဘောဟိုဘက်သွားဒီဘက်သွားလာတော့မိုးကုတ်နော်ဒီဘက်လာလိုက်တော့ရှမ်းပြည်တောင်ကြီးသွားအလူကန်တွေများတွေ့တာပဲမဟုတ်လားအောင်မလေးတောင်ပြုံးလို့ယရနာကူတို့ဆိုရင်နေရာတိုင်းကိုထနေတာဒီကြတဲ့ဟုတ်တော့မဟုတ်တော့သုံးနေတာပဲနော် ဒါနဲ့ပြောရအောင်သရာတရားဥသိတဲ့နိုင်ငံအလူခံကောင်းပုံလေးဘုန်းကြီးတို့နယ်ဘက်မှာရှိတယ်ပရိသတ်ကြီးဘုန်းကြီးတို့နယ်ဘက်ကရေဝင်အရက်ဆိုတော့ဒီလိုဝါစုဝါကောင်းဆိုရေဖောင်းပေါင်ပေါ့အဲ့ဒီလိုဒေသလို့ဆိုတော့လက်လုံလက်စားသမားတွေကရေတိုးနေတဲ့သုံးလမှာထိုင်စားရတော့စားပါများတော့ကုန်တာပဲမဟုတ်လားအလौကမရှိဘူးစားရိတ်ခါကပြတ်တော့မယ် ဒီတော့တကယ်ချင်းနေအောင်အကြံထုတ်တယ်ဘယ်နဲ့လုံးမလဲရေကလည်းမကြတဲ့ပြင်ထထတိုးနေတယ်တို့ရှာတာဒါလေးတွေကလည်းကုံတော့မယ်ရေလည်းမကြဘူးဘယ်လိုလုံးကြမလဲဆိုတော့တယောက်ကပြောတယ်လွဲပါတယ်ကွာဘယ်လိုလုံးမလဲအေးတို့ယွာဥကဖျားတဲ့မှာရှိတဲ့ရုပ်ပွားကိုလှေဥမှာတင်ပြီးတော့ယွာစင်လှဲ့ချွေချမယ်ဆိုပြီးအလူခံမယ် ဟုတ်လားအလူကမဲ့ဆိုပြီးတော့အကြံထုတ်ပြီးနှစ်ဦးသားလူမသိသူမသိတဲ့ချင်းယွာဦးကဖျားတဲ့လာပြီးဇေဒီတဲ့လာပြီးတော့လှိုင်းတဲ့ကယုတ်ပွားတော့တဆူကိုပဲ့ကထိုင်းနေတဲ့လူကဟေးမင်းတက်ချလေးဦးကနေလေးလေးကြီးပြီးတော့တက်ချလေးခလဲကောင်းမှာအဝကလေးခင်ဖျားလေးခင်အဝလေးခင်ပြီးတော့ ยัวเซ่แห่ไปเนี่ยวกาตะเนลงตะยัวဝင်ตะยัวด้วยตะยัวဝင်ตะยัวด้วยพญาชุยฉะมะลุยุบวรอจีปะอลูคันญะญันนี่ณีซ้องลุสะค้านใต้เปลี่ยนลาจะซี้ยตั่วไล่ดอปริตัยงา 90 ရတော့ဝေဘုံချကဲဘုရားရွှေချရန်ဆိုတော့ကိုတော်ကြီးအတွက်အစိတ်ထားလိုက်ကွာမင်းနဲ့ငါနဲ့ကတယောက်ကိုဝေယဝိဇ္ဇာဆောင်ရွက်က12ကျခွဲသည်လို့တမ်းမှပြီးတယောက်ဘယ်လောက်လဲ2ယောက်ပေါင်းတော့အစိတ်အဲ့ဒါနဲ့လောလာရင်လောလာရင်နဲ့ကိုတော်ကြီးလက်ထက်ကအစိတ်ကိုမျက်ဆောင်ထိုးနေတယ်သူတို့ကဟုတ်လားသူတို့စနစ်ကြခွဲနဲ့မတင်းနေသေးဘူးဘုရားလက်ထက်ကအစိတ်ကိုမျက်ဆောင်ထိုးလာ ဒီတော့ဘုရားနာရောက်ခါနေတော့နောက်ကလူကပါပြောလေဟဲ့လူခြားတော့ကမင်းခြားတာမို့လားအေးဒီတော့မင်းဘုရားကိုတော်ကြီးပင့်ပြီးခြားကအတွက်ဆန်းနှစ်ကြခွဲယူကွာငါကပြန်တင်မယ်တင်ကဆန်းနှစ်ကြခွဲဆိုပြီးတော့
ဖရလက်ထက်ကအစိတ်လေပြန်ယူလိုက်ကြပြန်နာဟုတ်လားတင်းကဆက်နေကြွယ်ချားကဆက်နေကြွယ်ဆိုတော့ပရိသတ်ကြီးဖရပါရှိတော်လေဒီတိုင်းဒီတိုင်းပဲဩဒီလူဟာဒီကလည်းရှိသေးတဲ့ကိုယ်ဆိုပရိသတ်ကြီးဒါဘုန်းကြီးတို့နေရဲမှာရှိတယ်နော်အဲ့ဒီလူတွေခုတော့အသက်ထင်ရှားရှိလာအောင်မယ်ဒါလုတ်ကြံပြောတာမဟုတ်ဘူး ဒီတော့အလူကန်ဒီအလူတွေကပေါ်ပြန်တော့လည်းပဲပရိသတ်ကြီးကြာတော့လည်းကိုယ်လူမျိုးသရာပြက်မှာတော့သိုးရသေးမဟုတ်လားနော်နောက်တစ်ခုကြည့်သေးတယ်ဘုန်းကြီးတို့တန်းပြလှဲ့ပြီးတရားတွေဟောတော့အဖရားကြောင့်ကနေရေစက်ချစည်ရင်အင်းနေရှင်းညာလင်းညာဒီလိုနော်စည်ရင်ရှင်းတဲ့နေမထွက်ဘူးလားတကကြီးထွက်တာပဲမဟုတ်လား တကံကတော့အမှုမဲ့အမှမဲ့စည်ရင်ရှင်းတဲ့ကလေးဘုန်းကြီးတို့ကလည်းသိသိချာချာဖတ်တယ်နောက်ဆုံးစည်ရင်ချုပ်တော့ဘာသွန်းတွေ့တယ်လဲလို့ဆိုတော့ဘုရားထံမှာအကျွေးရရ900တဲ့သူစိုက်ပြီးတော့300ရလို့တယ်ဟုတ်လား ငါရဒီတော့ဘုန်းကြီးကစဉ်းစားတယ်သူကသူနေတဲ့ဘုရားအကျွေးတင်နေပါလားဟုတ်လားကိုတွေ့ကြုံရတာလေးပြောတာတော့တို့သာသနာဘယ်ကဂောဘကတွေလက်မသွားနဲ့ဟုတ်လားကြုံရတာလေးပြောတာအေးအဲ့ဒါကြောင့်မို့လို့ပြည့်စည်ရှိလည်းရဲ့ဇောစီမလှူတဲ့တခါတခါလူရပါတန်းကြပါလို့အလှူသာခံတဲ့ခံသူမလှူတတ်ဘူးဟုတ်လား ဒါလေးပြောခြင်းနဲ့အလူသာခံတဲ့လှူတဲ့သူမပါဘူးတဲ့ပရိသတ်ရဲ့အဲ့ဒီလိုလဲမဖြစ်ပါသေးနဲ့နော်ဘုန်းကြီးတို့လဲဒါသတိထားရတာပဲဘုန်းကြီးတို့တကာဒကမကြီးကချွေးနဲ့သူနဲ့ရှာလက်ဝဲနဲ့လှူလိုက်တဲ့အောင်မယ်ကိုဘုန်းကြီးမို့လားအလူခံစားဆိုတော့ဘုန်းကြီးဆိုပေမဲ့ဘုန်းကြီးကလဲပြန်လှူရတာပဲနော်ဒကာဒကမကလှူတော့ညာဘက်လက်နဲ့ဆွဲတော့သွတ်လိုက်တာမောင်ဖေးရ ဟုတ်လားဘယ်ဘက်လက်နဲ့အလူကန်လာလို့ပြန်လှူတော့မယ်ဆိုတော့အတော်စဉ်းစားတဲ့ကိုဗျဟုတ်လားညာဘက်နဲ့ဆွဲတော့ကတော့ဒကာဒကမလက်ထဲဟာညာဘက်နဲ့ဆွဲတော့ကတော့သွတ်တယ်ဘယ်ဘက်လက်နဲ့လွတ်ကြဖို့ဆိုတော့အတော်ခက်နေတယ်ဒါကိုတို့မှဖြစ်တတ်တာပြောတာတော့ဖြစ်လဲဖြစ်ဘူးတဲ့အဲ့ဒါကိုတတ်သိရှိရှိတခါတလေကြတော့ပြစ်ချလိုက်ရ မသွန်နေသေးတယ်နာငါဟာငါဟာနဲ့တွေ့တာဒါသွန်လဲသွန်လိုက်ရောငါဟာပြောက်ကြရောမို့လားအေးအဲ့ဒါကြောင့်မို့လို့ဒါနနာမယုဒ္ဓသမနာမဟုတ်တဲ့ဒါနလုံငန်းလုံရတဲ့ဆိုတာပရိသတ်ရေးစစ်တိုက်တာနဲ့တူတယ်ခက်တယ်နော်လွယ်လွယ်လေးတော့မမှတ်နဲ့ခက်တယ်အဲ့ဒါကြောင့်မို့လို့ပြည့်စည်ရှိလျက်ဇောစိတ်မလှူနံပါတ်ဘယ်လောက်ရောက်ပြီလဲ နမခွန်နေရောက်ပြီနံပါတ်၈ကမွေးမြူမိဘမပြူရနဲ့ငယ်စဉ်တော့ငါမိဘကိုမပြူစုခဲ့တဲ့ပုံကိုယ်တွေမဆောင်ရှောက်ခဲ့တဲ့ပုံကိုယ်တွေအရွယ်ထောက်ရောက်လာပြီဆိုတော့နောင်တနှိမ့်ဆက်ပြီရှိတယ်နော်မိဘဘောမှာဆိုးလာတယ်တေးလာတယ်ပေးလာတယ်သာသမီတွေအရွယ်ထောက်ပြီဆိုတော့သာသမီကကိုယ်ပဲပြန်ပြောပြီဆိုတော့ဝတ်လဲပြီမဟုတ်လား เออลุงแกฤทธิ์เนาะลောကကြီးမှာအခြေအဆုံးသောအမြတ်နိုးအဆုံးသောပုဂ္ဂိုလ်သည်ဘယ်သူလဲလို့မေးတော့အမေနဲ့ဖေပဲအေးကိုအမေကိုချစ်ကြဇမ္မာကိုအဖေကိုချစ်ကြဇမ္မာမြတ်နိုးကြဇမ္မာပူဇော်ကြဇမ္မာတက္ကະဒကမိဘရဲ့နှုတ်ကထွက်လာတဲ့စကားအသံလေးကြမ်းညပြီမဲ့တဲ့နှလုံးသာမကြမ်းဘူး မိဘနှုတ်ကထွက်လာတဲ့စကားအသံလေးကိုကြည့်ပြီးတော့အဖေငါမချစ်ဘူးအမေငါမချစ်ဘူးလို့ဇွတ်နစ်ပြီးတော့မလုံးပါနဲ့မိဘတို့နှုတ်ကထွက်လာတဲ့စကားအသံသာကြမ်းရင်ကြမ်းမယ်ပရိသတ်ကြီးပါမကြမ်းဘူးတဲ့လေဘယ်တော့မှအမေတို့ဖေတို့နှလုံးသားမကြမ်းပါဘူးမငစ်ပုတ်ပါဘူးနော်အဲဒါကြောင့်ဘုရားကဗြဟ္မာတိမာတာပိတေရောဘိက္ခဝေပရိသတ်လေးပါးစေသားစေသမီးအမြတို့ မာတာပိတေရောမိဘနဘာတို့ကိုဗြဟ္မာတိဗြဟ္မာမင်းကြီးတို့ဟူ၍ဥစ္စရေဥစ္စန္တိဆိုအပ်လေကုန်အမေနဲ့အဖေဟာဘာနဲ့တူတယ်
جماعة جيرينا دورة جماعة زورة تجارة ممي أبولا سدو ماري تيغو دوزة خونامي تيغو ميادة نو ميبانو دي دوزة خونامي سدو ماري نامي تجامي جماعة مني دوتة ميادة أمالي دوزة خونامي جارة دورو أي سايلك دا نو بوني أنا بلو بيورا مهو သုံးဆက်ခေါ်နေမင်းကြတော့ငါပြောဒီကလည်းပဲတောင်ကျူတင့်ပြီးတော့ဝါဝင်းနေမတဲ့သုံးပြီးတော့မဟုတ်ဘူးကိုတော်လေးကငါးပြီးမတဲ့နော်သုံးဒီကလည်းဖုံးမွန်ထွားထွားជីជីជីကျွမ်းမိကစိမ့်ပြီးတော့တန်းနေမတဲ့ကျွမ်းမိ၆ရင်ကိုတော်လေးကမကြိုက်ဘူးတဲ့အဲ့ဒါကြသူတို့အရေးဆိုင်မိဘကြတော့ဝါဝင်ဝါထွက်တောင် ငါပြောတယ်လို့အုတ်တဲ့ချမ်းမရောက်ခြင်းဘူးဒီလိုမဟုတ်လားဤတော့ဘုန်းကြီးတို့တကားကြီးတယောက်ကပြောပါတယ်ဒီနေ့တရားတော်တပည့်တော်ဘယ်မှမသွားနိုင်ဘူးခင်ဗျာဘာဖြစ်လို့လဲအာသာတွေတပည့်တွေမြည်တွေတပည့်တွေရဲ့ကတော့ခံရအောင်မယ်ခင်ဗျာအောင်မယ်ဒီလိုဆိုတကားကြီးတို့ဝါကျွတ်တွက်ချေကြိုက်ပြီပေါ့မကြိုက်ပေါ့ကိုတော့သူတို့လူတာကတဆယ်ဖို့ကိုကပြန်ပေးတာကတရားဘူးလောက်ရှိဟုတ်လား ဘာပဲဖြစ်နေနေကတော့ဘောရတော်သေးဟဲ့ဆိုပြီးတော့ဒီလိုပဲလောက်ရတာပဲဤတော့သာသမိတွေရဲ့အယုသိပေးမှုဟုတ်တာပါဇာယနာဓမ္မကိုမိဘတွေကလက်ခံလို့မိဘတွေကလည်းပဲပြည့်စည်ပေးရခေါ်ခေါ်လို့မဟုတ်ဘူးနော်သာသမိတို့စေရနာကိုတုံ့ပြန်တဲ့အနေနဲ့ဒီလိုမဟုတ်လားအေးကိုကသွားပြီးတော့ငါတို့ကကိတ်မုံလေးတစ်လုံး 55 ဓာတ်20ဓာတ်လေးနဲ့သွားကြတော့အဖေးစီကတရားလောက်ရအောင်ယူမဟဲ့ဒီလိုတော့မလုပ်နဲ့ဟုတ်လားအေးတန်းအောင်လဲကြတော့သိနေနော်တန်းအောင်လဲပူဇော်သိနေရလို့မှုကြောင့်ပူဇော်တာမျိုးတော့မဖြစ်စေနဲ့ပူဇော်လဲပူဇော်နိုင်အောင်ကြိုးစားဒါကြောင့်လူတွေမဟုတ်ယဟန်လဲမိဘကိုလှုပ်ကျွေးရတာပဲမဟုတ်လား ဒါကြောင့်ဆိုလိုက်သမ်းမှာယေတုမေတုလေတုပမာနိဗ္ဗာန်ပါလောက်ကျွေးရရှာယဟံဖြစ်စေလူဖြစ်စေကွယ်မိဗ္ဗာန်ပါလောက်ကျွေးသင်ပါတယ် เยดุเมดุเลดุปะมานิพพานปะหลุจ้วยยะชานิพพานปะหลุจ้วยยะชายะหันภิเสลุภิเสกวนนิพพานปะหลุจ้วยทิ้นมาเด้อ โสจีซ้ํามา يدو ميدو لدو بما ميبان بالو جوية شا يهان بيسة لو بيسة قوي ميبان بالو جوية زمان نو دخاء يدو ميدو لدو بما မိဘနှစ်ပါးလှုပ်ရွေးရရှာယဟန်ဖြစ်စေလူဖြစ်စေကွယ်မိဘနှစ်ပါးလှုပ်ရွေးသင့်ပါတယ်နောက်တစ်ခါယေတုမြေတုလေတုပမာမိဘနှစ်ပါးလှုပ်ရွေးရရှာ ยะหันภิเสลุภิเสกวยมิบานะบาลุจ้วยติมาเดเอมิบานะบาโซราบาเดแลลุจ้วยติเนเดเอดิโลมิบานะบาลุจ้วยมูมะชิเกจาบูโซยันอัตตะจีเตกานิวิโซราบาภิเมน နောက်သားတွေရမယ်ဟုတ်လားဘုန်းကြီးတို့မိဘပေါ်မိဘကဒါဖြစ်စေခြင်းနဲ့ဆိုရင်ဖြစ်အောင်ဆောင်ရွက်
ဖုန်းကြီးတို့အမေပြန်ဖေပြန်ကတော်သူတောင်သားဆိုတော့ယူယူကြီးပေါ့ဘာပြောလဲငါသားဖုန်းကြီးဖြစ်အောင်လေတသက်လုံးဖုန်းကြီးဝင်တဲ့အယုထုတ်ငါသားဖုန်းကြီးဝင်တဲ့အကြောင်းပြန်ပြတယ်လဲဆိုတော့သာသမီဆင်းရဲမှာမမြင်ခြင်းပဲကိုပြန်နော်ဒါတော့ပရိသတ်ကြီးမိဘတိုင်းပဲဖြစ်ပါလိမ့်မယ်ဟုတ်လား ဒါကြောင့်ယေတုမြေတုလေတုပမမိဘနှစ်ပါးလှုပ်ကျွေးရရှာယဟန်ပြည့်စေလူပြည့်စေကွယ်မိဘနှစ်ပါးလှုပ်ကျွေးသင်ပါတယ်တာယဝတိဆရာတော်ဦးကြီးရရဲ့လင်ကဘုန်းကြီးအမဟုတ်ဟမ်ဘုန်းကြီးတော့အမေတော့ဖေတော့ဘိုးတော့ဘွားတော့လက်ဆင့်ကမ်းခဲ့တာနောက်တော့ကဆိုကြည်စမ်းမ ยีดุเมดุเลดุปะมามิบานะปาลุจ้วยยะชาลุเพเสกวะมิบานะปาลุจ้วยเสมาเดอิมตันก้าวเลยเนาะพ่อจีรเลงกาฉปีเก้บา နောက်ပိုင်းတော့ပလင်ငါဆင်ကိုလည်းပြန်သူတို့လည်းဘာမှမကြမ်းဆိုတော့ဂျာလီတွေကြောင်ချပေးရတယ်တချို့သတော်တွေကပြောတယ်ဟဲ့မြတ်စစ်ကြာနင်ပါဠိတော်ကြီးတွေရွတ်ရာကနေခုလင်္ကာဘုန်းကြီးဖြစ်ပြီလားသတော်တွေကမှန်ညရှောက်ရတယ်သတော်ဖရာပါဠိတော်ကြီးတွေရွတ်နန္ဒာယီသုံးနာကြီးမျက်စိမိတ်ပြီတပည့်တော်ဟောပြတဲ့ခါလဲဟောပါဒါပေမဲ့ဟောပြီးပြန်ဆင်းသွားလို့ချင်းဒကာဒကမတွေကဘာပြောလဲဆိုတော့ ဤကဏ္ဍကိုယ်တော်လေးတရားမြန်လေသလားမသိဘူး။ဟုတ်လား။၃နာရီတော့ဟောသွားတယ်။ဘာတွေဟောမှလည်းမသိဘူး။ပြန်သာလာခဲ့တယ်။ဘာကြံလဲမေးပါမှမကြံဘူး။ဘာကြံတော့လို့ဆိုတော့ခါပူတာပဲကြံတယ်။ဟုတ်လား။ဘုန်းကြီးလည်းပဲဒီတိုင်းဆိုတော့ပရိသတ်ကြီးယင်ပူတာပဲကြံတာပဲမဟုတ်လား။ဘုန်းကြီးတို့ဓမ္မဂရိကဖြစ်စအနိစကံဆိုတော့ယူသိလိုက်ကြတယ်နော်။ สรอจีสีตั้วก็รอยောက်တော့สรอจีก็เมยเดเฮ้อุเซนเน่ตะเปลิมาเตียบะละฮ้อละตะบี้တော့อเนซงตุ้งนาหีฮ้อบาเดพะยะกูก็รอกูฮ้อไหนนาจั้วๆลีหยောက်ไล่ถาวูทีတော့สรอก็เปลิลันเตียาก็นี่จีนกระทันหีเล่ยุ้งซ้วเดปี้တော့ค้าสันบีบ้ากว่าเบนนาหีฮ้อเดตุ้งนาหีฮ้อบาเดพะยะบากว่าสรอลั่นตั้วเดงาတော့อเป็ดสีบี 3นาทีฮ้อบาได้เปียเอาแม่แม่อ่ะแม่กูไม่เหมียนบ่ามัดหลุเลยปะลิมองก็ท้ายนี่แหละหลูก็มาบ่ามาไม่ผิดเองออกก็หลูก็แล้วบ่ามาผิดผู้กว่าเลยไม่ใช่บงเลยเนาะบ่ามาไม่ผิดแต่พุ่นนี่ก็บ่ามาไม่ผิดแต่หลูนี่ฮ้อတော့บ่ามากูไม่ผิดผู้เฮ้ตอกกว่าตูแล้วค้ามากูโกแล้วเย็นมากูตนนาทีตนนาทีกว่าสอลงซ้องเว้ยตอบีดล่ะ ยีชีวาจินเนี่ยตั้วบ่าได้เลยอายุจี้ช่างซูดะโลสรอบอกแก่ดาปะลิมออตอลีจาลาได้คาจาแล้วกูแลค้าปูลาดาเอ็งสรอบอกดาพุ่งตุ๊กตุ๊กเว้เลยเนาะหั่นล่ะเออไอ้อะไรจังหมดดีลิงกาลีတော့ต้านเซียนมีเซ่ปริตัยสั่งตั้วပြီးတော့ละตาได้คาမျိုးตายาได้คาမျိုးมีตาสุท้ายนี่ได้คาမျိုးดาลีนี่ไม่ยึดติ่มมุล่ะ เออไอ้อะไรจังเยตุเมตุเลตุปัมมามิบานะปาหลุจ้วยยะชายะหันภิเสลุภิเสกวนมิบานะปาหลุจ้วยเต็มมาเดดาลีฤสวะมาอะกูတော့မဟုတ်တော့ဘူးသူတို့ကဒူးဒူးထောက်ထောက်တွေဆိုတာဟုတ်လားဆိုယုံနေမဟုတ်ဘူးတခါတခါကလေးတွေတင်းမပုတ်ပြီးတော့ဟိုမဲ့ဘယ်သူလာတယ်ဆဲလိုက်ဆဲလိုက်ဒါလည်းသင်ပေးသေးတယ် တော့ကြကြတယ်သူများမဆဲတော်ဘူးအမေဖေဆဲတော်တာပဲဒါလည်းသူတို့ကပြုံးပြီးဟုတ်တယ်မှန်။နော်ကြီးလာရင်အဲ့ဒါဓာတ်နဲ့တွယ်မဲဒီသာသမီရ။အဲ့ဒါကြောင့်ပရိသတ်ရဲ့မိဘဆိုတာမေတ္တာအမတ္တံကြီးတယ်တဲ့။ဒီတော့ဒီလိုမေတ္တာကြီးတဲ့အမေတို့ဖေတို့ကိုဘုန်းကြီးတို့ယဟန်သုံးဝါကနေစောင့်ရှောက်တာပါ။ဆုံးခံပြီးစောင့်ရှောက်လာခဲ့။၃နှစ်လောက်နေတော့ခမဲတော်ကြီးဆုံး နောက်မေတော်ကြီးကိုလေးနှစ်လောက်စောင့်ရှောက်လိုက်ရအဲ့ဒီကြာကာလာထဲမှာတနေ့ကိုကနေ့ထီအောင်နောင်တဖြစ်နေတာလေပြောဦးမယ်ကောင်းသေးရေနော်။
อเมเนอตุณีเซนตะนี่มาอเมลงตุยะตะเงยเจนเนี่ยญิมะริยောက်ลาတော့สกาดิโตပြောတောင်ပြောเนี่ยပြောจ้ะတော့ဘုန်းကြီးတို့ကလည်းစာဝါလေးတကူချလို့အပြီးမှာစာဦးလေးကင်ဓကမာကြီးနာရောက်တဲ့ချိန်ဟိုးအရာတဲ့ကဟိုစကားတွေဒီစကားတွေပြောလို့စကားကြုံမှာဆိုလို့ဟန့်လိုက်မိတယ်ဘယ်နဲ့ပြောလိုက်မိလဲဆိုတော့အာဗျာဓကမာကြီးကလည်းကောင်းတာကြရာတွေချက်ပြောတယ်ခမကြီးကလည်းတဲရှုပ်လာပဲလို့ကြုတ်ကဒီလိုပြောလိုက် ကိုပြောတာတလို့ပြောပြောပြောဆိုဆိုပဲထသွားတော့ဓမ္မကြီးကခလန်းလန်းရောက်တော့သူ့တငယ်ချင်းတွေဘာပြောလဲဆိုငါအီမောင်ပစင်းမို့လူသားဆိုကြောက်မောကကန်းကိုချငါခမကြီးပြောသွားရမလားဆိုပြီးတော့နော်ဟိုတုန်းကလူကြီးတွေကပြိတ္တာကြီးခမကြီးတင်းနာမဟုတ်လားငါခမကြီးပြောသွားရတယ်ဆိုပြီးတော့နာသွားတယ်ကိုလည်းအမှုမဲ့မမဲ့နေလိုက်တယ် တောင်းဝတရားဘာမှမချွတ်ရွေးမှာဘူးခနေ့ကိုရဲတို့မကျူတို့လည်းဘုန်းကြီးတို့ကြောင်းရောက်နေတာပဲเนาะမိဘနှစ်ပါးဘာစားမလဲဘယ်လိုနေမလဲဘယ်သွားမလဲလို့ကိုပို့နိုင်တယ်ကျွေးနိုင်တယ်ပေးနိုင်တယ်စောင့်ရှောက်နိုင်တယ်ဒါပေမဲ့ပရိသတ်ရေလက်ခံမဲ့သူကမရှိဘူးတဲ့အခွင့်အရေးတွေဒါဆုံးတာပဲမဟုတ်လားမိဘရှိတဲ့လူတွေဟဲ့เนาะ ဒီတော့ကိုယ်မှာပြုစုနိုင်စောင့်ရှောက်နိုင်တဲ့စွမ်းအားတွေအသီးတွေကလည်းဟိုတုန်းကတည်းကပိုသိလာတယ်ကိုပြီးတော့လင်းနေလာတယ်ကိုပြီးတော့မေတ္တာဓာတ်တွေကြီးမာလာတဲ့စောင့်ရှောက်ခြင်းနဲ့ပြုစုခြင်းနဲ့မိဘနဲ့မှီပြီးတော့ကုသိုလ်တွေယူခြင်းနဲ့မိဘမှီရမဲ့ကုသိုလ်ဟာပရိသတ်ရဲ့မိဘကိုရှိမှဖြစ်မယ်ဟုတ်လား ကျန်တဲ့ကုသိုလ်တွေပဲချင်းပဲကပြုပြုမဖြစ်ဘူးလားမိဘနဲ့ပတ်သက်လာတဲ့ရမယ်ကုသိုလ်ဒီပိစုတ်ပန်လက်ငင်းအကျိုးပေးတယ်ဒါတွေပိုးသီလာလို့ပိုပြုစုခြင်းတော့လက်ခံမဲ့သူကဒီတသက်ပရိသတ်ကြီးမရနိုင်တော့ဘူးနော်ဒီတော့မိဘမေတ္တာကျေးဇူးတွေပြန်လဲအောင်းမေတော့ဘာလေးပေါ်လာလဲဆိုတော့အဲ့ဒီခမည်းကြီးပေါ်မဲ့ပြောမိတာလေကိုလားပေါ် ဘိပြူပွေးတဲ့ပိတ်ကားပေါ်မှာသင်းငယ်တဲ့အမဲဆက်ကလေးတင်လိုက်စမ်းမှာအဖြူနဲ့အမဲဘယ်ကပူပေါ်မလဲအမဲကပူပေါ်မယ်နော်ဖန်တောင်ထဲမှာစူးစူးပြီးတော့ထားတယ်ချွန်ထက်တဲ့အနဲ့ထွင်လိုက်တဲ့သူးပြားလေးဖန်တောင်သားအတွင်းနဲ့ကြိုးကြံရစ်တယ်နှုတ်လို့မရဘူး ဖဏမမာပဲနဲ့ပေလန်းပေါ်မှာသမန်တလင်းပေါ်မှာရှောက်ကြီးဖဏောင်နဲ့ဘက်နဲ့နေမယ်အောက်နေမယ်မြက်နေမယ်ဒီလိုမဟုတ်လားသွားတိုင်းသွားတိုင်းဖဏောင်နဲ့ဘက်နဲ့နေမယ်မြက်တယ်မြက်တယ်နဲ့မဟုတ်လားအမလေးဘုန်းကြီးတို့မိဘပေါ်မှာနှုတ်အပြင်၎င်းကိုအပြင်၎င်းပါတခုမှမစော်ကားဘူးပါဘူးအမှုမဲ့အမမဲ့အဲ့ဒီခမည်းကြီးပြောမိတာလေးကလေ ကနေ့ဒီကိုယ်ဖဏောင်ထဲမှာမြက်တယ်မြက်တယ်နဲ့ပဲနော်လားအေးညီငယ်ညီမငယ်တူတူမအရွယ်တွေအဲ့ဒါမျိုးတွေမဖြစ်ပါစေနဲ့ဟုတ်လားဒါဘုန်းကြီးတို့ကိုတွေးပါကိုတိုင်ခံစားချက်ပါမိဘကမရှိတော့ဒါကိုတောင်းပန်ဖို့ဆိုရလဲလွယ်သေးလားအေးအဲ့ဒါကြောင့်မလို့မိဘကိုမပြုစုခဲ့ရဘူးမိဘကိုပြောမိဆိုမိတာတွေဟာတစ်ချိန်တစ်ခါမှာဘာဖြစ်တတ်တယ် နောက်တော့ရတယ်တဲ့အဲ့ဒါကြောင့်မွေမြူမိဘမပြူရနဲ့နောက်ပြီးတော့နံပါတ်ဘုနော်ဆုံးမမနာတဲ့ဆရာသမားတွေသူကြီးသူမတွေမိကောင်းဆွေးကောင်းတဲ့ရဲ့ဆုံးမစကားကိုနားမထောင်ကြဘူးသူတော်ကောင်းတော်အဆုံးအမကိုနားမထောင်ကြဘူးမလိုက်နာကြဘူးမကျင့်သုံးကြဘူး လို့ဆိုရင်အဲ့ဒီလူဒီဘဝကြီးဘဝဥမလားတန်တရာကောအေးပညာရှိတို့ရိုက်နဲ့တတ်လိုက်လို့သေတာကဓမ္မဝပဲမဟုတ်လားတတ်လို့သေရင်ဓမ္မဝအဆုံးအမကင်းပြီးတော့သေခဲ့ရရင်တန်တရာပါသေတယ်နော်ဒါကြောင့်အဆုံးအမစကားကိုလည်းပဲဥညွတ်ပြီးတော့လေးလေးစားစားနားထောင်ကြဘုန်းကြီးတို့နောက်လူတွေဆုံးမစကားကိုနားထောင်မှုတွေနဲလာတယ် ဆုံးမစကားပြောလို့ရှိရင်ဘာလဲမကြားခြင်းဘူးเนาะနားမထောင်ခြင်းဘူးဒါတွေကြားရတာဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါကြီးပွားခြင်းအကြောင်းပျက်စီးတာပါ
ဒါကြီးရွယ်ဦးလူကြီးသူမလေးစားတဲ့ပုဂ္ဂိုလ်တွေကဆုံးမစကားတွေပြောကြပြီးတော့လာခဲ့ရင်ပရိသတ်ရေမှတ်ကြနော်မွေမြူမိဘမပြူရနဲ့ဆုံးမမနာနောက်ပြီးတော့နံပါတ်ဘယ်လောက်လဲနံပါတ်10တဲ့မွေမြူမိဘမပြူရနဲ့ ပညာရှိထာနိခမ္မမတခုကြောနေပြီနော်ပညာရှိထာနိခမ္မမအသိပညာအတ္တပညာရှိကြတဲ့ပုဂ္ဂိုလ်တွေထမ္မတဲ့ပရိသတ်ကြီးနီးမခံကြဘူးဟုတ်လားပညာရှိနဲ့အတူနေတဲ့အတ္တပညာအသိပညာရှိနဲ့အတူနေတဲ့အတူနေရပြီးတော့နီးမယူလိုက်ဘူးအဲ့ဒီပညာရှိမရှိတဲ့နောက်ကြတော့မှ ဆရာကောင်းသမားကောင်းတွေတော့တွေ့သားပဲကိုကမမှတ်လိုက်မသားလိုက်နေမယူလိုက်တာမှားတယ်လို့ဘာဖြစ်လာလဲနောင်တနော်နောင်နံပါတ်ကိုကဆုံးမမနာပါတယ်လဲဆုံးမမနာဆရာသမားမိကောင်းဘွားကောင်းမိကောင်းဆွေကောင်းတို့ရဲ့ ဆုံးမစကားကိုနားမထောင်ရင်သည်တဲ့ပျက်စီးခြင်းမဲ့မဟုတ်လားအသက်ကြီးလာတော့သူတော်ကောင်းတွေနဲ့တော့တွေ့ပါရဲ့ဆရာကောင်းသမားကောင်းတွေနဲ့တော့တွေ့ပါရဲ့အဲ့ဒီဆရာသမားမိဘတို့ရာဆုံးအမတွေကိုမလိုက်နာခဲ့လို့ငါဘဝပြတ်တယ်လို့ဘာဖြစ်လဲနောင်တရတယ်နံပါတ်10ကအမြတ်မကျင်းတဲ့ပထမအယွယ်မှာမလောက်ရမယ် ဒုတိယအယွယ်မှာတတိယအယွယ်မှာဘာဝနာတဲ့90ကျော်လာရင်ပရိသတ်ကြီးဘာဝနာကံတော့90ကျော်လာရင်ဒါနာပြီးရင်ဘာလာမလဲသီလကိုကျင့်သီလကိုမြဲအောင်ထဲ90ကျော်လာရင်ရှင်ပါသီလလာပြီးလာခွေရှိရတဲ့တဲ့နေမပြည့်စီနဲ့နော် 90ကျော်လာရင်ရှင်ပါသီလထိန်လာကြပြီဆိုတော့ကိုကျင့်အားလဲကောင်းတယ်ကိုကိုကိုလည်းယုံကြည်တယ်ကြည်ညိုတယ်အသက်လည်းရှိတယ်ဒီလိုမဟုတ်လားကျမကြီးလဲကောင်းတယ်တဲ့သီလထိန်အသက်လည်းရှိတယ်ဘဝမှာလည်းစင်ကြယ်သေးတယ်ပြည့်စုံသေးတယ်ဒါနကုသိုလ်ပြီးတော့ဘာကုသိုလ်သီလကုသိုလ်သီလကုသိုလ်ပြီးတော့ ဘာဝနာကုသိုလ်တဲ့ဖရာကြီးတရားကြီးခေါ်ပြီးတော့ဗရိစိတ်ပိယျော့ဂုံတော်မေတ္တာတတိပဋ္ဌာန်နေပွားပြီးတော့မနေတိုင်ဘူးလားအေးအဲ့ဒါတတိယအယွယ်အဲ့ဒီလိုအမြတ်အကျင့်နေမကျင့်ခဲ့ဘူးဆိုရင်သေကံကြီးကြတော့လက်ဝါကြီးကြံဘာတရားမှမရှိဟိုဆွဲဒီဆွဲဟိုငေးဒီငေးငိုယုတ်သေးသွားရောမဟုတ်လားဒါကြောင့်နံပါတ်10ကဘာလို့ဝ အမြတ်တရားကိုကျင့်ရမယ်နော်ဘုငယ်ငယ်တုန်းကလူပဲသောက်သားမှုရည်ဒီလိုနေလို့မဖြစ်ဘူးအသက်50ပြည့်လာပြီဆိုရင်50ကနေ89နှစ်သက်တန်းကာလအတွင်းမှာအနှစ်အစိတ်ပရိသတ်ကြီးဘာဝနာလုပ်ငန်းနဲ့ကြိုးစားပြီးတော့နေလိုက်ပါတဲ့အဲ့ဒီလိုမနေလာခဲ့ဘူးဆိုရင်သေဘဝရောက်ပြီဆိုတော့ဘာဖြစ်မလဲနောင်တရမယ်နောင်တနောင်တဆိုတာဘယ်ခါမှရတယ်လဲ နောင်တရပြီဆိုတော့ဘဝမှာဘာနဲ့အဆုံးသတ်မယ်ပူလောင်ခြင်းနဲ့စိတ်ထဲမှာပူလောင်ပြီးတော့တဆွဲဆွဲဓမြင့်မြင့်နဲ့ပူပြီးတော့လောင်ပြီးတော့အဆုံးသတ်တာပဲမဟုတ်လားအေးအဲ့ဒါကြောင့်မို့လို့အေလူလောကလူဘဝ၌တကြရူပံပိဋ္ဌံဂါထာကျမ်းလာအတိုင်း၁ ငေကာကလင်မသင်ပညာ၄ဩစာမစု၃သူကိုချစ်ဖြဲတဲ့၄သူသက်သာစား၅သူမယနိုင်ပြမတုံပြီသူလင်သားနိုင်ပြမတုံပြီ၆ပြည့်စည်ရှိလျက်ဇောစီမလှူခေါ်မွေမြူမိဘမပြူရနှင်း ရှိဆုံးမမနာကိုပညာရှိတန်ဤခံမမနံပါတ်10အမြတ်မကျင့်ဤဆယ်ဇင့်ကကြည်ရင်စရာဥသောခါလျှင်
Bhūsā nāng dā yādā swādī. Bhāna bālē. Kāyindā bīn. So lai sāma ilu lōkā. Lūpā vānā. Dajjā rūpā. Maitā gāthā. Kyan lā attāyī. Ngēgā gāhlayam. Madhyam bhyanyā. Ausamasu Dugo Chipche Dute Dasa Dumayanai Piyama Dombi Piyasi Shilaya Zosi Malu Muemyu Miva Mabyu Yane Soma Mana بينيا شيطان نيكا ماما أميا ماجي إيسا دينغا جيين ذرا أوضو كاليم بوسا نوندا يدا سوادي نوندا بنبا اي الو نو دغا دغا ماري နောင်တရီနောင်တရီနောင်ခမမရကြလေအောင်ငယ်စဉ်ကနေ့ကကျောင်းတဲ့ဟုတ်လားဘဝတခုမှာပူလောင်ရင်းတဲ့အဆုံးမသဘာစင်းတဲ့ဣမာတွင်ပဲတရားဏီကုံသတ်ဆိုပြနော်ရှင်းဆက်ပြီးပြောမယ်ဆိုရင်တော့အများကြီးကြံသေးတယ်ဒါလောက်ဆိုရင်ပရိသတ်ရင်မှတ်လောက်ပြီဇဏသန္တဇတ်တော်မှာလာခဲ့တဲ့ နောင်တရားစေပါဣဓမ္မကထာတရားအချင်းချုပ်ကိုနာခဲ့ရတဲ့ဘုန်းကြီးတို့ပရိသတ်အားလုံးနော်လောက်ဦးချီလိုက်။ဩမေကိသဝိဝေဇေတဝါသူမေကံယန္တုပါဏိနောဝေကိသဟံဝိဝေဇေတဝါဥဇုံသုမေကကောဘဝေသဗ္ဗေအလုံးစုံကုန်သော ပါဏိနောယနေ့ကြွလာဤတကားတကမတရားနာပရိသဘောင်းများစွာကိုစပြ၍ဘုံသုံးဆက်တည်းပြည့်ပြည့်သမျှသတ္တဝဝေနေယအနန္တမန္တမြတ်တို့သည်ဩမေကိသလမ္မာနိမခယိမာကျင်မဆရာမမိတ်ဆွေမားတွေများကိုဝိဝေဇေတဝါရှောင်ရှားပဲကျင်နိုင်ကြကုန်၍ လုံးမကန်ဒီမှာလမ်းမခိုင်မှာကျင်မှာဆရာမမိတ်ဆွေမှန်တော့ရန်တို့ယနေ့ရကိုပြုခဲ့ရသည့်ဤကုသလတွေကြောင့်ဖြောင်းဖြောင်းမှန်မှန်နဲ့သင်တကားတကမဘောင်းများစွာတို့ဖြောင်းဖြောင်းမှန်မှန်နဲ့လိုက်သွားနိုင်ကြပါစေကုန်သတည်းအဟိဇာဓမ္မတွေတကားဖြစ်တော်တရားဟောဖို့အကျွန်းတို့ယဟန်တော်သည်လည်းပဲ ဝေကလန်းဇောလန်းကျင်လန်းကောင်းအကျင်းစိုးအကျင့်ကြီးအကျင့်ကောင်းမိတ်ဆွေညင့်မိတ်ဆွေကောင်းမှန်သမျှတွေကိုဝေဝေစေတဝါရှောင်ရှားပဲကျင်နိုင်၍ဥဆုံးကြောင့်မှန်လာစွာသောမေကန်ဒီမှန်လာမှခရီးမှကျင့်မှဆရာမှမိတ်ဆွေမှန်တော့သူမေကကောဖြောင်းဖြောင်းမှန်မှန်နဲ့လိုက်သွားနိုင်တဲ့ပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်သည် ဘဝယနေ့ရကိုပြုခဲ့ရသည့်ဤကုသလတွေကြောင့်ကောင်းစွာမဲ့သွေကိုစီကုန်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းအလုံးတကာဓမ္မတွေပေါင်းစုပြီးတော့လူခဲ့တဲ့ လျှာစင်မိများမိချောင်းမိသည်မိချိုးထန်စောမှာစတဲ့ကောင်းမှုကုသိုလ်များကိုဗုဒ္ဓပူဇနီယဖြစ်နေလှူတာလားဟမ်အေဗုဒ္ဓပူဇနီယဖြစ်ဖြင့်ဒီနေ့ရေစသွန်းချဗုဒ္ဓတန်တကပစ္စည်းဖြစ်ဖြင့်လှူချမှာဖြစ်ပါတယ်တိကြဓမ္မဒါနကုသိုလ်ရှင်များဖြစ်တဲ့ကိုထေမကျူမိသားစုနဲ့ ကျောက်လာကြသည့်ဓမ္မမမကပရိသတ်တို့လူတန်းကြသည့်ပေါင်းစုကောင်းမှုအမတဒါနကိုဓမ္မပူဇာထိုကောင်းမှုအပြာပြာတို့ကိုပေါင်းစုကရေစက်သွင်းကြစို့တဲ့သက်ဆိုင်သူများကရေစက်ခွက်ကံ၍
อาลุญญีญาพะพะไล่โซจะบาอะชินพะยาตะราตีลาสากะปัญญาลิพะตะยาอัญญีอัญญะทาสิจะบาโตมันตะเลมโยตาธนาไป يكوى اتوانا نيتا يادا فيار ويدو دي كندا وان لسا ذيوى اني يافما مياني فانغو اني يافما بوري نيانغو يزان داودا لولا جايوي أميا صوفيزا بودا بوزانية لياسي مي أبي أسونغو دادنا باي دما يوناي كي وضا بودا كوزا يوكوا دعاء بودا عيني وي بودا ثاندكا بودا بوزا افشفشي لودا جابعي بودا ثاندكا بيزي وطو مياغو دادا نابعي دما يوم غوبكا أموزاو لجيم من دعاء أساو أشياو ركاكا غوبكا أفشفش أنين جاباغو إي تما دانا آمدا دانا ميابون جاغو نينيا فيابيا ပြုလောက်ကြပါကုန်ဤမြာမြာပေါင်းအားတပည့်တော်များပြုစုသောဤကုသို့အယက်ယက်သည်အပြစ်မရှိကောင်းကျိုးကိုပေးသည်ကမှန်ပါ၏ဤမှန်ကန်သော วิสสาสกาจองพระฤาธีรอดุติเตศีจัมมาเบยังกว่าล้วยพุทธเมสวาตาธนาโกลีปาปิสยาอโลชีไดถอกปะ 70 ကြောင်းကြောင်းကြာကြာပင်မကြီးစွာလောက်ကိုင်းစားတော့ရသောဘဝမျိုး၌ဘယ်သောခါမှမတွေ့ရပါစေသတည်းလူကျင်တိုင်းလူမကုန်ပါစေသတည်း လူဇေခဏဝမ်းမြောက်ရှင်ပြဖြစ်ပါစေသတည်းလူပြီးနောက်ခါဘူပံမှုများစွာမကျေနပ်မှုများစွာစိတ်ချင်းရရမှုများစွာဘယ်သောခါမှ بوم لا جا بازي دري
ตะวีรอมะไปมาทาตอปิสิองค์สาไนยันตุญูงาบะไม่ชาชีฤติยั่วซวยมะวาจังสิทธิ์มะมะอยู่ไนบาเสดะรีมะเพียสิไนบาเสดะรี อีกุโตก้าวหมู่อสุตุอิอโภภากาโพธะมะโกเจตุจีมะมิบะนะปะสยาตมะซวยมิ้วมะโกอสาทาฤมิ้วหน่ายเนญญะ မြို့သူမြို့သားများမြို့၌ဆောင်းများမြို့ဆောင်းနှံများမြို့၌တရင်သုံးညာမထေမြများအမှုထားရွေခတ်သိမ်းများစွာတတဝါတို့အားရစေအမြတ် เบวิงะติอเมียอเมียอเมียยุรามุจะบากุโลสาธุสาธุสาธุอเมียอเมียอเมียยุรามุจะบากุโล สาธุสาธุสาธุอเมียอเมียอเมียยุรามุจะบากุโลสาธุสาธุสาธุอาลัญจะมา၍ชันตาจับปะสิ